ยากมีคอรมุชินอ๋อจารย์รู้ปาบิบาลิสิมาเตยาวนะเอ๊ะกะตัมมะโคชินทายาเรอิดรีลันยูเยคิมติลิยาวนีนเปไลเอตเวจองมะไทนตันโตเลตปาบิยูดาริสิมาเอริคิมติลิยาวยาวชิลาบิโดปาบิยูดาริจารย์รู้โคชินทายาเนาะจารย์มาบงจิมาซีเอราจองจารย์รู้ตัตตะลองไนปะทันนิดเตะเนาะนิดเตะนะนิดอไปเนี่ย14รอบนะจริงอ่ะเนาะเออแล้วดูภาพนี้เลยนะสาวปาร์คเนี่ยเข้าอยู่ป่าวโอเคอารมณ์ดีสุดเนี่ยแชนเนลเนี่ยอัดเรโดยากนี่อะก็ช็อตดูยากโอเคเออแล้วนิดเตะนิด14ได้มั้ยอย่าจี้อ่ะไล่ไล่สุดเนี่ยอ๋อพอตัวอลุงอ่ะเอวยินดีที่อาภิเษกตินุกขอรับดีเอวยินดีที่อาภิเษกตินุกขอดีเตยาติเยขอรับชินพยาธิเนปิธาสุเดมายောက်ลาโกพยาธิเนเนยูโดโกพยาธิเนสิมานายงานยောက်ลาโกพยาธิเนเยไอ้ท้องกีธาสุผิดลาโกพยาธิเนนายงานผิดเตกองกีนายงานมาวินซาไนโกမြင့်မြတ်သောအမျိုးနဲ့ရှင်သောအမျိုးနဲ့မှာဝန်တာပွင့်ရွယ်ဘုရားသခင်ကရှင်ဆုံးပါနဲ့ဟောတယ်ဆိုရင်ဧဝံဂေလိတရားအဖြစ်ဟောတယ်ကျမ်းမှာပုံကြည့်ပါစေနော်ဧဝံဂေလိတရားဆိုတာကဝင်းမြောက်ပွေရာတည်းအင်္ဗရမဝင်းမြောက်ပြန်ပေါင်းတဲ့တည်းနော်အဲ့ဒါကိုဧဝံဂေလိယံဆိုတဲ့အပိစကလုံးကပြန်အရင်ဝင်းမြောက်ပြန်ပေါင်းတဲ့တည်းစကားအဲ့ဒီအရင်ဝင်းမြောက်ပြန်ပေါင်းတဲ့တည်းစကားပါလဲဆိုရင်အဲ့ဒီတရင်စကားတခင်ရွှေကယ်တင်ခြင်းကိုကြားနာယုံကြည်တော်သူတိုင်းမရဲမရောက်ပါဘူး။ဘုရားရဲ့မိသားစုဖြစ်ခွင့်ရှိတယ်။အဲ့ဒါဝင်ရောက်စေပေါ့။ကျွန်တော်မှဘုံကြည့်ပါစေ။နော်။ဟုတ်ပြီ။ဆိုတော့ကျွန်တော်ဧဝံဂေလိတရားလို့ပြောတဲ့အခါမှာကျွန်တော်ဒီထဲမှာကျွန်တော်လောကီနိုင်ငံပေါ့။နော်။ဒီထဲမှာဘုရားသခင်ရဲ့နိုင်ငံပေါ့။ဒါသာရကတို့လောကတွေကနေခင်ဗျားရဲ့နိုင်ငံတွေကိုရောက်ရှိနိုင်ဖို့ကျွန်တော်ဘုရားသခင်ကခေါ်တယ်။အဲ့ဒါဘာအဖြစ်လဲဆိုရင်ဧဝံဂေလိတရားအဖြစ်ကျွန်တော်ခေါ်တယ်။အဲ့ကြောင့်ဧဝံဂေလိထဲမှာအကုန်လုံးကိုချုပ်ထားတယ်။သူကမျိုးစေ့
ဂီလိထဲမှာတကိုးတော့ပါတယ်ဘုရားသခင်အောင်မြင်ခြင်းဧဝံဂေလိထဲမှာပါတယ်ယောဇဉ်ထဲမှာပါတယ်နော်အာဘုရားသခင်ရဲ့ကြွယ်ဝချင်းချမ်းသာခြင်းအကုန်လုံးယောဇဉ်ထဲမှာပါတယ်ဘာဆိုတော့အတိအပွင့်နေကြများစွာပေထဲမှာရှိယောဇဉ်ထဲမှာရှိနော်ဒီဖြစ်နေပွားနေပြီကောင်းကြီးခံစားရတဲ့လူဖြစ်နေကျွန်တော်ပုံကြည့်ပါစေဆိုတော့ဒီထဲမှာရှိတဲ့လူတွေအားလုံးပဏိယမောက်ဘုရားသခင်ကဘုခက်ကောင်းကိုကူးစေတယ်ကျွတ်တော့ရတယ်အားလုံးကိုအားလုံးကိုနော်အာတတီနဲ့လေးမှာလူအပေါင်းလူအပေါင်းနော်ကဲတင်ချင်းရောက်ဖို့ကဲတင်ချင်းရောက်လာတဲ့သူတွေအားလုံးလည်းတမာရယာကိုပြီးဖို့နော်တမာရယာဆိုတာကဘုရားသခင်ရဲ့လူတော်ဘုရားသခင်ရဲ့ဆန္ဒကိုယ့်ရဲ့စိတ်ကူးရင်ကိုယ့်ရဲ့ဆန္ဒကိုယ့်ရဲ့ idea တွေဟုတ်ပဲဘုရားသားဖြစ်လာတဲ့အခါဘုရားသခင်ရဲ့ဆန္ဒနဲ့သိရှိကြဖို့အဲ့ဒါကိုတမန်တရားခေါ်တာပေါ့နော်လူအပေါင်းတို့ဒီကယ်တင်ခြင်းတို့ရောက်၍တမန်တရားကိုသိစေခြင်းကဘုရားသခင်အလိုရှိတယ်အဲ့ဘုရားသခင်ကဒီလောကတွေကနေဘုရားရဲ့နိုင်ငံတွေကိုပူပြောင်းဖို့ပူမြောက်ဖို့ဘုရားသခင်အလိုတော်ရှိတယ်အဲ့ဒါကိုလို့လုပ်တယ်ပိုင်ရဲ့ငားတယ်မှာဘာပြောတယ်ဆိုတော့အဖျားသခင်ရဲ့ဆူရဲရှိတယ်အဲ့ဖျားသခင်ရဲ့ဒီလူသားတွေရဲ့စကြာတွေမှာတနည်းအားဖြင့်ဒီကောင်းကရနေကောင်းကင်နိုင်ငံကိုပူပြောင်းဖို့ရတယ်ပဲအာမတ်ခံတယောက်ပဲရှိတယ်နော်တတိယငားတွေမှာယေရှုဒီလူတော်အာမတ်ခံတပါးတွေပဲရှိတယ်အဲ့ဒါကြောင့်ရှင်ပေသူကတရားဟောတဲ့အခါမှာတမန်တော်ဝတ္ထုအခန်းကြီး၄အပိုင်းငယ်၁၁အထဲမှာဖိုးသခင်ရဲ့နာမတော်ကလွဲရင်။ကောင်းကင်အောင်မြင်ကြီးပေါ်မှာကြည်ညိုသောနာမအခြားရှိ။ယေရှုတပါးလေးပဲရှိတယ်။အဲဒါမှာပုံကြည့်ပါစေ။ယေရှုမှာတပါးကြည်ညိုသူအခြားမရှိ။နေရမရှိတူဒီတော့ကိုယ်စီကပါဦးကလူတွေအတွက်လဲယေရှုခင်လေပိုင်းလူတွေအတွက်လဲယေရှုကပါကြီးအဆုံးပိုင်းလဲယေရှုတူဒီတော့ကိုယ်စီဖြစ်မြေကြီးဘဝနဲ့ကောင်းကင်ကိုပြောင်းဖို့ရန်အတွက်တရားတစ်ခုလည်းမရှိယေရှုအားဖြင့်ပဲကောင်းကင်ရောက်ပြီကျမ်းစာပုံကြည့်ပါစေနော်အဲ့ဒါကြောင့်ဒီမှာသခင်ယေရှုကိုယ်တိုင်ကသက်သေခံပါတယ်။ဖေနီယာဦးကြောင့်ကြည့်မလဲဆိုရင်ယောဟန်အခန်းကြီး၁၄အပိုင်းငယ်၆ခါခွေးပိုက်မှာပြောတယ်ဆိုရင်ငါတို့အမိမပြုတ်ရင်ပယ်သူများငါမဲတော်ထံသို့အလျှောက်ပြီးတော့ဒီတမန်တော်အခန်းကြီး၄အပိုင်းငယ်၁၁ခါခွေးပိုက်မှာလည်းတွေ့ရမယ်အဲ့ဒီယေရှုခရစ်တော်ကလွဲရင်ကယ်တင်တော်သူအခြားမရှိဘူး။တူဒီတော်ကိုစတယ်ဖြစ်တယ်။ဒါနဲ့မှာပြောပြပါစေ။အဲ့တူဒီအဖြစ်ကောင်းကျင်ပြန်ရောက်နိုင်တယ်၊ဘုရားသခင်စီမှာပြန်ရောက်နိုင်တယ်၊အကျွတ်တရားလမ်းရနိုင်တယ်။နော်တီတဲကထွက်ပြီးအကျွတ်ပြီးဘုရားရဲ့နိုင်ငံတော်ထဲမှာဝင်ဖို့နော်အကျွတ်တရားလမ်းဆိုတာကတမန်တော်ခန်းကြီး၁၆ပိုင်း၁၉နှစ်ထဲမှာဘုရားသခင်ကအကျွတ်တရားလမ်းကိုပြင်ဆင်နေဘုရားဖြစ်တယ်လို့ဘုရားတော်ကပြောပြထားတယ်နော်။ကျမ်းမှာပုံကြည့်ပါစေ။ Okay, ဒါဆိုရင်ကျွန်တော်အဲ့ဒါကျွန်တော်ပြတ်ပြီ။တချို့ကယ်ဒီရှင်းနားလည်ပြီးသားရှိပြီမယ်။သို့တော်လည်းကျန်တဲ့ကျောင်းကြီးပုံမှန်မှတွေကိုပြန်ပြီးတော့ဝေခန့်နိုင်အောင်အစစ်သစ်ဖြစ်အောင်လို့ထပ်ပြီးတော့ revision လုပ်ဖို့လိုအပ်တယ်။ပြီးတော့ကောင်းကောင်းမရှင်းလင်းသေးဆိုလို့ရှိရင်လည်းတရားလေးကျွန်တော်မှတ်ထားရအောင်နော်။ဆိုတော့ဒီမှာဒီနေရာကဘုရားသခင်ရဲ့နိုင်ငံဒုတိယမွေးချင်းဒုတိယမွေးဖွားခြင်းခံတော်သူများရဲ့နိုင်ငံနော်ယောဟန်ဘလော့လည်းဆိုရင်ယောဟန်ခန်းကြီး၃ထဲမှာအပိုင်ငယ်၃ကနေ၈ထိဒီကျေပြမိုက်ကြီးနားထဲမှာဒုတိယမွေးချင်းကိုမခံတော်သူမိသည်ကဘုရားသခင်နိုင်ငံတော်ကို
မြင်ရနော်တချို့အကျန်းစစ်တွေမှာမဝင်ရမမြင်ရလည်းပါလေမဝင်ရလည်းပါဟုတ်โอเคဒါဆိုရင်ဒုတိယငွေချင်းဆိုတော့ဒုတိယဆိုတာကဘာပြီးမှလာတာလို့ပထမပြီးမှလာနော်ပထမငွေချင်းဒါဆိုရင်ဒုတိယငွေချင်းခံတဲ့လူတွေရဲ့အဖေဟာဘယ်သူတော့ဖျားတဲ့ခင်ဗျဒါဆိုရင်ဒုတိယငွေချင်းခံတဲ့လူတွေရဲ့အဖေကဖျားတဲ့ခင်ဆိုတော့ပရမငွေချင်းခံတဲ့လူတွေရဲ့အဖေရအောင်ဖြစ်စာရမှာတော့ပရောဒုတိယငွေချင်းဘယ်လိုခံလဲဒီစာရမှာနိုင်ရဲ့နိုင်ငံတကယ်ဘယ်လိုလွတ်မြောက်နိုင်အပရမငွေချင်းခံနေဆိုတာအခုမြင်တွေ့နေရတဲ့ဒီအသက်တော့ဒီအသွေးသားနဲ့လက်ရှိကျောင်းအာလူရဲ့ငွေပွားခြင်းငွေလာတိုင်းငွေလာတိုင်းအဲ့ဒါကပရမငွေပွားခြင်းဖြစ်ပြီးတော့လူတွေအာစာရမဏေရဲ့နိုင်ငံထဲမှာအလိုလိုရောက်လာဖြစ်တယ်เนาะဒါဆိုတော့ဒီလောကထဲမှာရှင်သမျှဒီသားတွေအားလုံးကဘယ်သူ့ရဲ့လက်အောက်ထဲမှာလဲအော်စာရငါကျူပါလာတော့မရှိပါဘူး။ဒါပေမဲ့မြင်သာအောင်လို့ဆွဲပြီးတာ။နော်။အဲတန်းစာရငါစာရင်ကျူပါလို့လား။စာရငါကြောင့်ဖြစ်ခေါ်တယ်။နော်။ဒါကအောင်ကနေမှဖြစ်တယ်။ဒါပေမဲ့နော်ခရပင်မျိုးစားတွေရအောင်။ဒီရေစကြီးလက်ခိုင်းနေဆက်ရှိတယ်ပါ။အိုးဖြတ်ယူဘလုံးပေါ်တော့ခေပလေး။နော်အဲ့လိုလုပ်ထားတယ်။ကဲဒါဆိုရင်တော့ဒါကကောင်းလားမကောင်းလားပြ
ာပဲနေ့တိုင်းလုပ်တယ်။မကောင်းတာပဲနေ့တိုင်းလုပ်တယ်။အဲ့ဒါကြောင်းလုပ်ချင်တာကောင်းတာပဲလုပ်ချင်တယ်။ဒါပေမဲ့လုပ်တိုင်းလုပ်တိုင်းအကုသိုလ်ကပါပါလာတော့။အဲ့တော့မကြိုးစားပဲနဲ့အလိုလိုဖြစ်နေတာကအဲ့ဒါတပါဝ။ကြိုးစားမှန်းစားနဲ့လုပ်နေတာကအဲ့ဒါတပါဝမဟုတ်လို့။အတင်းကြိုးစားပြီးတော့လုပ်ယူနေရတာ။အဲ့တော့ကောင်းမှုကုသိုလ်တွေနော်။ကျွန်တော်ကြည်ကြံအားထုတ်ပြီးတော့အာဘုရားနှစ်သက်အလုပ်ဆောင်နေတဲ့နေရာတွေအားလုံးကကျိုးစားပန်းစားနဲ့လှုပ်ဆောင်နေတဲ့နေရာတွေအားလုံးပါကြောက်စေကျွန်တော်ကတပါဝမဟုတ်တော့လေအကျိုးစားနေရပြင်ပန်းနေနော်ကြင်ကြံနေအားထုတ်တယ်ဒါကြောင့်သွားတယ်ဒါကတော့ကျိုးစားပြီးတော့သွားရတယ်ဆိုတော့အဆန့်ကျင်ပဲဖြစ်နေကျောင်းရှင်ကအလိုလိုရှိနေတာကပြရတယ်ဖြတ်မှတ်ခြင်းတပါဝရဲ့အဆန့်ကျင်ပဲဖြစ်တယ်အဖြစ်တရားကအလိုလိုရှိနေတာနော်ခိုးဖို့ကျိုးစားပန်းစားနဲ့နေ့တိုင်းသိကျင့်နေစရာမလိုဘူးလေ။နော်။အဲတင်းဆွဲတယ်တင်းတောင်းတယ်။နော်။အာတင်းအတ္တမှာကြည့်တာပဲ။အဲ့တော့လိမ်ပြောလိုက်ဖို့လေသင်္นานတွေပါတက်စရာမလိုပါဘူး။အတင်းတင်းတင်းတယ်လို့နေလိုက်နေလိုက်တာပဲ။နော်။အဲ့ဒါဘယ်သူမှဟိုသိကျင့်ရည်ပြီးတော့ဒီကနေ့တိုင်းလိမ်တတ်ဖို့ရအတွက်နေ့တိုင်းပြင်ဆင်ထားတဲ့လူရှိပါဘူး။ဒါပေမဲ့ကျုံကျုံတော့အခုလည်းနေပြရ။ညတရင်တော့တခုခုအသိဉာဏ်လေလို့ရပါဆိုတော့အချင်းမရွေးထွက်နေတာဘာကြောင့်လဲတဘာဝကြောင့်ဖြစ်အလိုလိုဖြစ်အဲ့ဒါကြောင့်ဖရားရဲ့ဖြတ်မှတ်ခြင်းတဘာဝကြောင့်အဲ့မှာမရှိပဲစာရမဏ္ဍရဲ့အကုမကောင်းတဲ့အဖြစ်ရဲ့တဘာဝကကြောင့်အဲ့မှာဖြစ်နေနော်ဖရားကအာနာမတော်ချီးမွမ်းပါလေဟာလေလုယဒီလောက်အပြည့်နဲ့ပြည့်နေတယ်ကျွန်တော်တို့လူသားတွေနေကြီးကြီးညကြီးကြီးအပြစ်နဲ့တွေ့သားထဲမှာလေပတ်တယ်အဲ့တော့ဖြူစင်လာမှเนาะပြင်းမျိုးမဲ့မထင်เนาะအကုသိုလ်နဲ့လုံးဝကင်းရှင်းလာမှဘုရားသခင်ကချစ်မယ်ဆိုရင်တော့ဘယ်တော့မှဘုရားသခင်မြစ်တာထဲမှာကျွန်တော်ရောက်လာစရာကြောင်းမရှိဘူးဘုရားသခင်ရဲ့ခါတွေအားတော်နာတယ်ဘာလို့လဲဆိုတော့ကျွန်တော်တွေ့ရတာနဲ့ချစ်တယ်เนาะမြင်ရတာနဲ့ဘယ်လိုလုပ်လဲဆိုတာသိရတာနဲ့ဖောက်ပြန်တဲ့ရှင်တမျိုးကိုရမျိုးဖြစ်တဲ့ပြည်နော်အချင်းစာလိုက်တာမကောင်းနဲ့အဲ့ဒါကိုသိရသားနဲ့တွေ့ရသားနဲ့တနာချစ်တာဘုရားကတပါးလားဘုရားနာမကောင်းကြီးပါစေအမှန်လူမာတော့မရှိဘူးမာတော့မရလူကလူများကိုမချစ်တယ်မပြောနဲ့ပုဂ္ဂိုလ်ကိုတော့မချစ်နိုင်ဘူးနော်ပုဂ္ဂိုလ်ကိုချစ်ချင်စေတယ်နော်အတုံးမကြငါဘူးကနော်အဲ့ကြောင့်ဆရာတော်ကပြောတာမိမကြည့်ပြရဘာဒီရောက်တာကိုချေတော့အဲဘင်းကကြည့်လို့မရဘူးပြောတယ်အဲ့ကောင်ကတော့ကြည့်လို့ရတယ်ပေါ့ဟောအခုညမှာပြောနေကိုကိုတော့ကြည့်လို့မရဘူးအမှန်ကြည့်တယ်ခါစိတ်ပြက်တယ်ကိုယ်ကဟောအားရမပေါ့အဲ့တော့ကြောင်းအဲ့ဒါသဘောတဘာဝကတဘာဝကြောင့်ဖြစ်ဗီဇကြောင့်ဖြစ်နော်အဲ့ဒါကျောင်းလုံယူလို့မဟုတ်ဘူးအဲ့ဒီအကုသိုလ်တွေအားလုံးကပြီအလိုလိုစည်းစင်းနေတာထွက်မလာအောင်တော့မထိန်းချုပ်ထားရထိန်းချုပ်နေတဲ့ကြားတွေကလင့်လင့်တို့ထွက်ထွက်သွားတယ်အဲ့ဒါကိုကြည့်ချင်းအဖြစ်ဒါဟာကျွန်တော်တို့ရဲ့အမှားမှုပဲယူလုံလို့မှားသွားတဲ့ပြဿနာမဟုတ်ပဲဝိင္ကလေးကလူကတီပီဇနဲ့ဒီသွေးသားကဝေးလာတော့ထိန်းချုပ်နေတဲ့ကြားတွေကဝှက်ထွက်ပြီးထွက်ထွက်သွားတယ်အဲ့ဒါကြောင့်ကျွန်တော်တို့ကာယကံချင်းပြင်းမာတဲ့အကုသိုလ်တွေမပြောနိုင်အောင်ဝိမာကလေးကပါလာတဲ့ပြက်တယ်။အဲ့ဒါပါကျောင်းချီးပိုးရဲ့တို့ကလေ။ကျောင်းလုံးလုံးဒီလိုဖြစ်လာတဲ့အရာမဟုတ်ပဲဖြစ်နေလို့လုံးလာတာဖြစ်တဲ့တကြောင်ဘုရားသခင်ရဲ့သာသမီဖြစ်ဖို့ရန်အတွက်လေလုံယူဖို့မဖြစ်နိုင်ဘူး။ဖြစ်ခြင်းအဖြစ်နဲ့ဘုရားသခင်စတာကြံပြီးတော့ရောက်ရှိနေတယ်။ဟောညနာမပုံချင်ပါစေ။ကဲဒါဆိုရင်တော့ဒီမှာပါဘယ်သူညိုးလို့ပြောထားလဲဆိုရင်စာရန်ရဲ့ညိုးနော်စာရန်သာသမီညအဲ့ဒီကျွန်တော်ကဒီထဲမှာစာရမဏေကဘုရားသခင်ရဲ့မိတ်ဆွေလာရန်သူလားရန်သူဖြစ်တယ်။ဒါဆိုရင်ကျွန်တော်တို့ကမွေးလာကြတဲ့ပြည်ထောင်နိုင်ငံထဲမှာစာရမဏေနိုင်ငံထဲမှာဆိုတော့မွေးကလေးကပါအနေနဲ့မွေးရတယ်ကျွန်တော်ကရန်သူအနေနဲ့မွေးတာ။အဲ့ဒါကြောင့်ယောမခန်းကြီးငားထဲမှာယောမခန်းကြီးကဖြစ်နေတဲ့အကျိုးကျိုးတွေကဘလုံးတွေ့ရတယ်။တော့ပတ်ငယ်27အချိန်ပဲရှိတယ်။ယောမငားထဲမှာဆိုတော့ရှင်သူဖြစ်လျက်ပင်ချစ်အပြည့်ရှိစဉ်ပင်ချစ်အကျိုးနည်းစဉ်ပင်ချစ်အဲ့သုံးမျိုးယောမအခန်းကြီး၅အပိုင်ငယ်6
6ပန်းရဲ့10ပန်းရဲ့30တော့ရဲ့အချိန်ကြီးကရန်သူရန်သူဘဝရောက်နေအခုကကြောင်းရန်သူဘဝတွေကတပုံကျင့်နေတာတဲ့တော့ဟေရှာယအခန်းကြီး48အပန်းငယ်10ခဲမှာနောက်ပိုင်းလိုက်ဆိုအောင်အကြောင်းကတင်းသည်တစ္ဆာပြက်လိမ့်မယ်ဝါစာကပင်တင်းကိုတပုံကူ၍ခေါ်ရလိမ့်မည်အဘိကျောင်းဝေးလာကြတဲ့ပါနေတဲ့ဘုရားဘုံနေတဲ့ဘုရားဘုရားမကြီးရောလေးပြုတ်ပြီးတော့မိတ်ဆက်ရတဘုံလေးဘုံမအဲ့တော့ဘုရားတကယ်ရဲ့ရံသူတွေဖြစ်တယ်အဲ့တော့ရံသူကကောင်းတာလုပ်ရင်လေနေတော့ကောင်းမှာမကောင်းတာလုပ်ရင်လေမကောင်းမှာဘုရားကျောင်းကနေပြန်ဆောက်ပြီးတော့ဘုရားရှိခိုးရင်လေဒီမှာမပြူအထွေတန်းတွေလုပ်လေအပြင်းဖတ်မှုစေယုံတွေပါလေဆောက်ပြေဒီနာတွေကိုပြေတရားထုတ်တဲ့တိုင်းကအစိုးရကအပြင်းဖတ်မှုပါပဲလုပ်လို့တရားမဟုတ်တော့ဘူးတပ်ပါတော့ဒါကပဲနေကမစိုးအဲ့ဒါအတွေ့ရတာပါပဲအာဒါဒီမှာဒီမှာလေးအဲ့ဒါရင်းရရှိအောင်တဲ့အာဟုတ်ကဲ့ကျန်ရင်တပတ်ကြတဲ့တက်ကိုအာတက်ကိုလို့ပြောရချင်းခက်ကဖက်လို့လို့ဟုတ်ဆိုကိုယုံကြည်ခြင်းနဲ့ကိုကိုလွတ်လပ်ခွင့်နဲ့ကိုထောက်ရှားကြရတဲ့အခါအဲ့လိုစကလုံးပြောအသုံးကြရတယ်နော်ဟုတ်ပြီတော့အာဘယ်သူအမျိုးလဲခင်ဗျမွေးကလေးပါနေတဲ့မွေးတပုတ်တပုတ်မျိုးကောင်းလာလို့လည်းဖျားရှင်းမစည်မုံမကောင်းလာလို့လည်းဖျားရှင်းမစည်မုံပေးကတရားမဝင်နဲ့နော်အဲ့တော့ဒီထဲမှာကျွန်တော်ကလည်းကျွန်တော်ဆက်စားပြီးတာပြည့်တဲ့နေလားတုံ့ပြုတဲ့အင်းခေါဆုစည်ရင်းနေပိုင်းကြောင့်ကောက်တယ်ဒီထဲမှာတယောက်ယောက်ရတာနဲ့ဆင်စည်ရင်းကောက်ကြည့်ရတို့ဒီဟာပြန်ပြီးနာမည်อ่ะငိမ့်ခက်မင်းခက်โอเคဟောအဲ့တော့ဘုရားခင်ရဲ့ရှစ်ပါအင်ထောဆုစင်ရင်တွင်းရပါဆိုဘယ်လိုပုံစံသားပေါက်နေလဲဆိုတော့ဒါကြတဲ့အခုခုစတင်ရဲ့ခင်ဗျာတို့ဒီမှာဟောအဲ့တော့ဒီမှာပရမမွေးချင်းဒါကပထမမွေးခြင်းတနည်းအားဖြင့်ပေသွားမယ်ဆိုရင်လည်းဆိုတော့ငြင်းသွားစီရင်လည်းနော်ဟုတ်ကဲ့ဒါနဲ့ကပုံတိုက်တဲ့တည်းကကိုယ်နာမည်နဲ့ကိုထည့်တော့โอเคငိမ့်ခန့်ဆိုတော့အမင်းခန့်ဆိုတော့ကဲ့ပုံတွေထဲမှာပါရေးလို့မီအပမီအသက်အလုတ်ကိုင်းနေရနိုင်ငံသားပြီးတော့သင်္ချာပြည့်မှတ်သားပေါ့စတဲ့ကဲဒါဆိုရင်ကျွန်တော်တို့ကမွေးလာကလေးကသာရမဏေရဲ့ပန်းအပုပ်ညို့အင်းနဲ့မွေးလာတဲ့တကြောင်နော်ကျောင်းလူကသာထပ်ပြီးတော့ပြေးတာပါသူကပေပါတာလေးမှာအာမွေးလာတယ်သူကပေပါတာလေးမှာသတိဉာဏ်ပါတယ်ထပ်ခွဲဒီလိုထပ်ခွဲဘယ်လိုပဲလောကထဲမှာရှိနေတော့စัจ java လာထဲမှာသွားမွေးခဲ့ရင်တော့ဘာဘုသက်ဒီမှာဒီမှာပြန်မလာလို့မရတော့စัจ java လာထဲမှာတိတ်တန့်လို့နိုင်ငံမရှိဘူးတော့ဣစရိမျိုးတွေကတော့အခု mass လို့ထဲမှာအာနေလို့ရအာညကြီးပေါ်မှာတည်ခြင်းတရားတော့အာအဲ့ဒါမနေ့ကမှတည်ခြင်းမှာပါတော့သူတို့လွတ်တဲ့အဲ့ဒီစမ်းစမ်းကဲဒါဆင်ဒီမှာချီအောင်အမိကနော်ဆိုတော့အပအမိကဘယ်လိုကျင့်လဲအဲဒီမှာတင်းတို့တင်းတို့အပဒီလို့တော့မာနမှာဆင်းတဲ့ကြာဆိုတော့အမိကမင်းခံအပအမိအဲဒီမှာပြရတယ်ဆိုဥထည့်ပြရနော်ဥစ္စာရတက်ကဘယ်နဲ့လဲဘယ်လောက်လဲ25အဲ့တော့အလုပ်က
ဖြာကဘာပြီပေါ့နော်ခိတ္တကဘာပြီဘယ်နိုင်ငံမှာပဲနေနေဒီဘက်ဒီဘက်ခိတ္တခဏပဲဧည့်သည်ဖြစ်တယ်တဲ့အာကန်ဒုဆိုဧည့်သည်ပါပဲနော်ခဏဧည့်သည်ဆိုတာကဒီခဏအလုပ်ပြန်မယ်နော်ဒါပေမဲ့ဧည့်သည်တစ်မျိုးတော့ရှိတာပေါ့ဘယ်ကိုပြန်ရမယ်ဆိုတဲ့အကြောင်းကိုသိတဲ့ဧည့်သည်ဘယ်ကိုသွားရမှန်းမသိတဲ့ဧည့်သည်နော်အဲ့လိုဧည့်သည်မျိုးတော့ရှိတယ်ကျွန်တော်တို့ပေါ့နော်ခုမှလည်းဟာငါတို့ကလောကမှာဧည့်သည်အကန့်တူဖြစ်နေနော်ဒီဖက်မှာဒီဖက်ကာသာရေးတွေမှာရှင်းရတယ်ဟာငါတို့ကမိကုန်းဝင်းလို့ပဲခဏလေးပဲတဲ့အခုဝင်းလို့ပျောက်သွားတယ်အလုံးကဧည့်သည်ဆိုတော့လက်ခံကြရတယ်ဒါပေမဲ့အဲ့ဧည့်သည်ကပြန်ဉာဏ်မှမသိဘူးချို့နော်စိတ်မကောင်းစေရကဲဒါဆိုရင်နော်အမေငန်ကအရမနိုင်နိုင်ငံအလင်းနိုင်ငံလားအပေါင်းနိုင်ငံလားအပေါင်းနိုင်ငံနော်အပေါင်းနိုင်ငံဒါဆိုရင်တော့စာရန်ရဲ့သားသမီးဖြစ်တဲ့အကြောင်းထင်ရှားတဲ့အမှတ်သားပါဖြစ်မယ်နော်အဲ့တော့ဒီတိုင်းမလိမ့်တဲ့ဘူးလားလိမ့်တယ်လေဒီတိုင်းပို့တယ်လားပို့တယ်လေအော်ဒီစနေမှာဒီတိုင်းပဲရှိတယ်အဲကိုကျွမ်းကျင်ကျွမ်းကျင်ပါနော်တင့်လေးတို့ပို့လားကိုယ်ရတဲ့ချွာကခက်ကြီးနဲ့ဒီပေါ်ကြီးနေတယ်ဘုကူတယ်လုံးဝမကုန်ဘူးတဲ့အဲ့ဒါအသေးစိတ်ပြောပြောနဲ့အဲ့ဒါမျက်နှာသိမ့်မตายရတော့တော့တချို့ကိုးပါဘူးလို့ပြောတယ်ဒါပေမဲ့ဘုံမှာလူများယေရှုခန်းထဲမှာကိုယ်စီမှာသွားရစီကြီးရတာလေလူများသွားရစီပဲကြီးတယ်လူများကောင်းကျော်ကြီးကိုယ်ကောင်းကျော်ကြီးရှိရတာလေလူများကောင်းကျော်ကြီးလည်းကြီးတယ်တော့ဒါလည်းပိုင်ရှင်းခုရှင်းမရဘူးနဲ့အဲ့ဒါအာရှင်ဘုကူရောက်တယ်နော်ကဲဒါဆိုရင်တော့သင်ရှားတဲ့အမှတ်သားလေဟုတ်အဲ့တော့ဒါအခြေအနေကောင်းလားအခြေအနေတိတ်မကောင်းအဲ့တော့မိဘတင်ဆိုတဲ့ပုံကိုလေသူကဝင်းရဲကကျူးလူမျိုးအနေနဲ့ယူဒအမျိုးအနေနဲ့ဆင်းသမွေးပွားလာတော့ဒါသူတို့ဟာရှင်းတင်ပြောက်တာသူတို့ကုန်းဆန်တိုင်းဘုရားသခင်ဟာသူတို့ရဲ့ဘုရားသူတို့ဟာဘုရားရဲ့ဒီပါဆိုတဲ့အကြောင်းသက်သင်ကြရတယ်ရှင်ရှင်းနေတာအဲ့ဒါကတော့အခုနည်းနော်ကပောက်ကျန်ခိုင်းတော့ရှိတယ်50အချင်းပြောလိုက်နော်ခမရကျန်ခိုင်းတော့ရှိတယ်50အချင်းပြောလိုက်ရှိတယ်မှာငယ်လေးနော်အာโอเคဆိုတော့ဒါဆိုရင်တော့အဲ့လိုနီးဟောတင်ကြီးပြင်းလာတာလေတရားရင်ရင်ထဲမှာနော်အလုံးလုံးဒါလည်းပိတ်မှန်ထဲမှာသူကကဲအချင်းဒီလာလေးခံကောင်းပြောတယ်မရှိအဲ့တော့သူချွန်အောင်မြင်ခင်မြစ်ပြီးလူရှင်းမှာမျက်နှာရတဲ့ပြီးတော့သူကဝင်ဆန့်တယ်အစိုးရဘိုင်းပါလေသူကဝင်ဆန့်တယ်အဲ့လိုမျိုးပုဂ္ဂိုလ်ညမှာပြောင်းသိချခြင်းရှိအဲ့ဒီမှာပြည်သူရဲ့အထာကလူစားဖြစ်နေလဲဆိုရင်30ကျော်ဖြစ်ပြီနော်ဒီကောနေဆိုတာကသူ့ရဲ့ယာတိတွေသူ့ရဲ့ဌာနန္တရနဲ့သူ့ရဲ့အဖြစ်စာရိတ္တတွေကြီးလိုက်ရင်အသက်40အထက်မှာရှိတယ်ဒါပေမဲ့ထက်ငယ်တယ်လို့ထင်ရတဲ့သူအဲ့ထိတ်ချပြီးတော့ညမှာပြင်ရှုကောင်းကင်ကကြောက်ဘူးတော့နောက်ပြောပြီးတော့ပြင်ရှုပြန်ဖြေလိုက်ဘယ်လိုဖြေလဲဆိုရင်ပြန်ဖြေလိုက်ဒုတိယဝင်ခွင့်မခံရင်ကောင်းကင်မမြင်ရဟာအစင်တက်လို့လုတ်ခဲ့တယ်လို့တက်နေလို့ဒီထားလိုက်ဒီထားလိုက်ကျားရဲ့ဒီဘာလို့ဆိုသူတက်ထက်ချမ်းနေတယ်ဒါရင်ပိုက်တာဆာလနာဒီတော့ service နဲ့ project ပါတိုင်းနဲ့တကယ်ထက်ထက်မှန်မှန်ဖြစ်ဆရာကြီးတွေတို့ကတော့သင်္ဟန်းပြန်ပြေးနိုင်တဲ့အနေထားဖြစ်နေတယ်။ဒါပေမဲ့သူ့ရဲ့အခြေအနေအနေထားကကောင်းကျင်စေခြင်းကိုမသိဘူး။ဒုတိယမွေးချင်းမခံရင်ကောင်းရင်မမြင်ရဘူးလို့ဒီသူကပြောလာတော့အသက်ကြီးနေတယ်။အသက်ကြီးတော့သူအမိဝန်းနဲ့ဝင်ပြီးဝင်ပြီးမွေးချင်းကိုခံနိုင်မှာလို့သူဖြစ်နေတယ်ကကြီးနေတော့ခောက်ထားဝေးဖို့ဘယ်လိုမှဖြစ်နိုင်လဲလူမတက်နိုင်တဲ့အခုဘုရားသခင်တက်နိုင်တယ်အာမင်တခင်ရှုရတဲ့ခါတည်းချင်းမဲ့ဧဝေဒီလုပ်လိုက်တယ်တော့အာတခြားဘက်ဘက်တွေမသိဘူးမညာဘူးတဲ့အကြောင်းအရာနဲ့မဟုတ်ဘူးနိဂေါတိကောင်းကောင်းနောကြည်နေတဲ့အကြောင်းအရာတစ်ခုနဲ့ပုံဥပမာဆွဲထုတ်တယ်မောရှိကတော်တယ်မှာဂျင်းဝါမွေကိုပျောက်ထားတယ်ငါ့ကိုလူသားကိုပျောက်ထားကြတယ်မွေစိတ်မိတဲ့တိုင်းကဟောယူရမယ်စိ
အောင်လို့လုပ်ရမလဲနော်ပြီးတော့ကိုယ်စိတ်ကလေးမျိုးစုံပြုရမလဲအဲ့ဒါကြီးကိုယ့်ဟာကိုယ်ချိတ်ချက်ပြီးတော့ကုထုံးနေတယ်နော်အဲ့လိုမျိုးမလုပ်ဘူးနော်ဒီတိုင်းကတော့သင်ယုံမရှိကိုယ်လည်းကိုယ်သွားပြုလို့မရဘူးခုပဲနားမလုံးနဲ့မောရှိထောင်ပေးထားတဲ့ဂျီဝါကိုယုတ်ကိုမောရှိနိုင်တယ်ကိုယ်လုံးမှပြန်တယ်အစီအကုန်လုံးပြန်ဘာမှတော့မလုပ်နိုင်ဘူးအဲ့ဒါမှလုံးချပါစေအဲ့ဒီအကြောင်းသခင်ယေရှုဟာလက်ဝါးကြိုင်မှာကြီးဝါဝေရုပ်ကဲ့သို့အတင်ခံရမယ်အဲ့ဒါကြိုတင်ပြီးတော့နော်အဲ့ဒါကြောင့်မထင်မရှားတပည့်တော်တယောက်ရှိတယ်အဲ့ဒါလည်းဆိုရင်နီကောဒေနဲ့အရိမတ်တဲ့လူသားယောသတ်ကြီးရရှိတယောက်ဖြစ်တယ်ဒါနဲ့ဘောဘောဖြစ်နေတော့မထွက်ဘူးပေါ့ကျမ်းစာကသူတို့ခဏတည်းထားတယ်မထင်မရှားတပည့်အဲ့ဒါလည်းခြင်းအဖြစ်နီကောဒေနဲ့သခင်ယေရှုရဲ့ပေးတော့နဲ့အတတဆက်ကကျေစီ။ကျားမှာဘုံကြည့်ပါစေ။ဟုတ်ပြီ။ဒါဆိုရင်တော့ဒီမှာမင်းခန့်နော်ဒါနာမည်ရတော့ share ပဲဒါမင်းဆိုရှင်ပြင်ပြောခန့်ဆိုတာဒါခန့်ရတာနော်။အဲအဲ့လိုမျိုးဒါမှဘယ်ထဲမှာကြောင်းနေလို့စာရမနိုင်ရဲ့ခင်ဗျာနော်။ဒီလေကဒီကောင်တော်မရောအဲ့တော့အချင်းနေမကောင်းဘူးဒီတိုင်းထွက်ထားခြင်း။ဒါဆိုဒီနေ့ကနေကြောင်းထွက်ခြင်းဖြစ်နိုင်တဲ့အခါမှာဒီနေ့ကျွန်တော် conference လုပ်ရခြင်းရဲ့အာပထမအခြေအနေဖြစ်တဲ့ဒုတိယလူမတတ်နိုင်တဲ့သူ့ကိုဘုရားသခင်တတ်နိုင်တယ်သူစီစဉ်ဖို့ရံွယ်အချွတ်တရားလမ်းပြင်ဆင်ဖို့ရံွယ်ဆင်းလာတော်သူဖြစ်တယ် hallelujah ဘုရားမကုန်ကြည့်ပါစေကဲဒါဆိုရင်တော့ဒီထဲမှာမင်းခန့်ဒီထဲမှာရောက်ပြီဟောသရမဏေရဲ့သားဖြစ်တယ်အပြည့်များသောသူဖြစ်တယ်ငရဲသွားရမယ့်စင်ရင်ထဲမှာရှိနေသောသူဖြစ်တယ်။သို့တော်လည်းသခင်ယေရှုပါလာလို့တာလေဆိုဒီထဲမှာရှိနေတဲ့ညောင်ကျွန်တော်အားလုံးကိုချစ်ဖို့ကယ်ဖို့လာဖြစ်တယ်။ခဏမှဘုန်းကြီးပါစေ။အာမင်။နော်ဒီမှာအချက်ကျော်အရေးအောင်အာတတိဒေ15ထဲမှာတက္ကောင်းအာရှင်လူကအခန်းကြီး19အပိုင်းငယ်အာ30ထဲမှာတက္ကောင်းအောင်တော့ဘယ်နိုင်စွာဟောယေရှုခရစ်သည်အပြည့်ရှိသောသူတို့ကိုကယ်တင်ခြင်းကတခါရှိပါလားလို့တရားအပြည့်ရှိသူကိုကယ်ဖို့ဆင်းလာလူကခိုင်းစကောမိုင်းတစ်စင်ထဲမှာတော့ဘယ်နိုင်စွာအကြောင်းကလူသားသည်ပျောက်သောသူတို့ကိုရှာ၍ကယ်တင်ခြင်းကကြွလာပြီဘယ်သူလာရှာလဲပြောင်းသူကိုရှာပြီးကဲဖို့ဆင်းလာတယ်တဲ့ဘုရားနာမှာဘုန်းကြီးပါစေဒီထဲမှာပိတ်ပြီကျွန်တော်ကเนาะဘယ်ဟာလာလဲမသိဘူးတမလို့လည်းပေသားမှမသိဘူးအဲဘယ်ဟာလာတယ်လို့ဒီနေ့မသိဘူးတက္ကသိုလ်ကတမလို့ပေသားမှမသိဘူးအဲ့လာတဲ့နေရာလည်းမသိတော့သွားမယ့်နေရာလည်းမသိတော့အဲ့ဘာဖြစ်လဲပျောက်နေတယ်။ဟောမမှတ်ပြီတော့အဲ့ကြောင့်ဒီထဲမှာရောက်ပြီ။ပြီးတော့ကိုယ်စိုးတာကစာရမဏေကကျွန်တော်တို့ပန်လုတ်ပါစေချုပ်။နော်ဒီရှာယာအခန်းကြီး61အပိုင်းငယ်1နဲ့1ထဲမှာဖမ်းသွားတယ်ချုပ်ထားတယ်ထောင်ထဲမှာထိထားတယ်ချီတော်ထားတယ်အကျဉ်းချတာနော်အဲ့ကြောင့်တကယ်လောကမှာလာပြီးတော့လူစားတိခံယူဖို့ရံတယ်။ရှစ်ပြင်းဘရော့ခက်ပြုချက်ပြင်းနဲ့ဒီရှာရကသက်တည်ခံခဲ့။ဘုရားသခင်ဝိညာဉ်တော်ဒီငါအပေါ်မှာကြည်တော်မူ၍ဖမ်းသွားချုပ်ထားတဲ့ဒီပုဂ္ဂိုလ်တွေကိုဖြတ်ပေးဖို့အကျဉ်းခံရတဲ့သူတွေကိုထောင်တကာဖွင့်ပေးဖို့ပြာအရာ၌ဘောင်းတရီကိုဆောင်းပေးဖို့နော်ပြာအရာ၌ဆိုရင်လူသား၌အားလုံးပြာမျိုးတဲ့ဘုရားကျမ်းကိုဖြစ်ချင်နေပြန်ဆိုရဒီလောကမှာသက်ရှင်နေတဲ့အချိန်မှာလည်းဒုက္ခရောက်တည်သွားပြန်ရင်လည်းငရဲသွားဖို့ဖြစ်စုတ်လဲစုဇာနေကြီးနော်အဲ့တော့အဲတချို့ဒီဘာသာရေးတွေမှာမွေးတာပေါ့တချို့ကဘာသာမဲ့နော်အာဘာသာလိုက်တဲ့သူခက်ခွဲချမ်းပြီးတော့သူတို့ကောက်ထားတာပေါ့လေအာခရစ်ယာန်ဆိုလို့ရှိရင်နော်
33ရာခိုင်နှုန်းအစ္စလာမ်ဘာသာဝင်တွေက27ရာခိုင်နှုန်းဘာသာမဲ့တွေက18ရာခိုင်နှုန်းလောက်ရှိတယ်နော်အာပြီးတော့ကဘာသာမဲ့ဘာလို့ရှိနော်အဲ့လိုလို free thinker ဒီမှာပြန်ပြီးတော့ဒီမှာဘာသာဘုံဒီမှာဘာသာမဲ့ဟိန္ဒူက14000ခန့်လို့ဆိုပြီးတော့ဗုဒ္ဓဘာသာ600ခန့်လို့ဆိုပြီးတော့ဒီထဲမှာပြန်ပြီးတော့ခွဲခြားစိတ်ပြပြီးတော့ဒီထဲမှာပေထဲမှာပဲရှိနေရှိနေပေဘာသာထဲမှာပဲဝင်ဝင်ပါသာမဲ့ပဲနေနေလောကထဲမှာရှိတဲ့တဲ့ကြောင့်စာရမဏေရဲ့လောင်ချက်တယ်ခက်ပါမရှိနော်အဲ့တော့ဒီနေ့ပြီးဒီနေ့ဒီဘုရားနီးလာအခုကသာအုပ်စုလိုက်မှလာထိုင်ကြတယ်ကျွန်တော်ဖတ်သွားကြအောင်ရောက်ထဲလေးသွားဒီကမ်းမကြီးရောက်ဘူးအဲ့တော့အဲ့တော့လိုက်ကိုညပါဘူးဆိုရင်ဒီမှာလိုက်ကိုမှာပို့အဲ့တော့ကျေပါရဲကျေပါရဲတော့တကယ်ကြီးရဲ့ဘလောက်ပဲယူခွင့်ယူခွင့်စိတ်ကမကောင်းတော့ဒီကျိုင်းမှာပဲပါပူလိုက်အဲ့တော့အာတကယ်လဲဘုရင်ထူးထူးတဲ့အဲ့လိုလဲပါတော့နော်ကဲဒါဆိုရင်တော့ကျွန်တော်တို့ဒီထဲမှာတော့သူကယူခွင့်မယ်မလို့ဘူးယူခွင့်ရင်ပြတ်သွားတော့ကျွန်တော်တို့လည်းတကယ်ကိုပဲပေါ့လေဒါဆိုရင်ဒီထဲမှာအားလုံးတော့ဆုံးမကြံခဲ့ခြင်းနဲ့ဒီနေပဲဒါပေမဲ့နောက်ဆုံးမကြံခဲ့တဲ့နေ့တွေတွေ့ရတယ်။ဟောစောစောသွားလိုက်ပြီ။နောက်ကျပြီးသွားလိုက်ပြီကွာ။ဘုံတော့သွားလိုက်တယ်။အဲ့တော့ကျွန်တော်ပြီးခဲ့တဲ့ဟိုနှစ်တရာရဲ့ဟိုချမ်းကအကုန်လုံးကအာထက်သွားနေပြီ။အခုဒီဖက်ပိုင်းနှစ်တရာနောက်ပိုင်းမှာဝေးလာတဲ့ဒီပုဂ္ဂိုလ်တွေလောလောဆယ်ရှိနေတယ်။ဟောအဲ့ဒါလည်းဖတ်ကြရအောင်လေ။ဟောအဲ့တော့လက်ကြပေါ့။ကဲဒါဆိုတော့ဒီထဲမှာဘာလို့ထားလဲစာရခဏကကျင်းချထားတယ်ထောင်ချထားတယ်ထောင်သားတယ်အဲ့တော့ထောင်သားချင်းချင်းအမခံလို့ရတယ်အကျဉ်းသားချင်းချင်းအမခံလို့မရဘူးဒါဆိုရင်အမခံကအထဲကနေကြည့်ရမှာလားအပြင်ကနေကြည့်ရမှာအပြင်ကနေကြည့်ရမယ်အဲ့ဒါကြောင့်ယေရှုခရစ်တော်လာတယ်မင်းရနေတာကောင်းကင်ကကျွန်တော်တို့ကိုပြန်လာရှာယေရှုခရစ်တော်နော်သူစားတိခံပြီးတော့ဝင်းွားလာတကယ်ရှုဟာလူမဟုတ်ဘူးနော်ဒီထဲမှာလူသားအနေနဲ့ခွမ်းမြင့်ခြင်းကိုခံရတော့လေသူဟာလူမဟုတ်ဘူးဖျားဖြစ်တယ်နော်အဲ့ဒါကြောင့်ဒီတိတိ36အာဒီမှာနောက်ကိုလိုက်ဆိုအောင်ဖျားတကယ်ဒီခန္ဓာနိုင်ဘုခန္ဓာနိုင်ဘုခန္ဓာနိုင်ပေါ်ထွန်းတော့ဖျားတကယ်ဒီကိုထဲမှာပေါ်လာတယ်ကျောင်းခန္ဓာရှာဖြစ်တယ်ခန္ဓာမပေါင်းကြည့်ပါစေအဲ့တော့ဒီထဲမှာလူဆိုတော့ဘာအနေနဲ့လာရမလဲလူအနေနဲ့လာမှာပေါ့နော်လူစားပြေခံယူပြီးတော့ဆင်းသက်လာတယ်အဲ့တော့လူအနေနဲ့ဆင်းလာပြီဆိုတော့မေရမာရီရဲ့ဒါပုဂ္ဂိုလ်တွေလည်းပြောရအောင်နော်အာမေရမာရီရဲ့တိမ်ထဲမှာတကယ်ရှိဘလို့ဝင်လဲတချင်တော့ဝင်တော့အပြင်မှာလည်းအဲ့ဒါဘယ်ပုံစံဝင်လာလဲလို့ပုံစံလူတွေပိုက်ကြည့်တဲ့ကိုယ်ဝင်ရှိတယ်ဆိုတာကဒါလမ်းကြောင်းကအားလုံးသိတာဒါသူပြောနေတယ်ဒါဆိုတော့တကယ်ရှိဘမေရမာရီရဲ့တိမ်ထဲမှာလူဝင်တာเนาะဘသူနဲ့မှအတူနေတာလဲမဟုတ်ဘူးတန့်ရှင်းတဲ့ပြည့်ပြည့်ဟောရှုရှင်းတော့เนาะတချို့လူဆိုမေရမာရီကိုလောက်ကြည့်မှလို့ဆွဲထားတယ်ဆိုရင်ကမ္ဘာဦးကျန်ခိုင်3ပိုင်း15လေးကเนาะအဲ့ဒီမိမရဲ့အမျိုးတခင်အစီတခင်ရှုပြောတာမှန်ပြီပဲအဲ့ဒီမိမတို့ကမေရမာရီအဲ့ဒီကလေးကဘုရားရှင်ရဲ့မာရီကိုကျေးဇူးရှင်နဲ့ပတ်သက်တယ်တွေ့ရတယ် respect ပေးတယ်เนาะပြီးတော့ကဲဒါဆိုလို့ရှိရင်ကျွန်တော်တို့အာတခင်ရှုပေတဲ့မေရမာရီရဲ့အိမ်ထဲမှာဘယ်လိုပုံစံဝင်သွားရလို့မျိုးစင်မပါဘဲနဲ့လူဖြစ်မလားမဖြစ်ဘူးလေအာလူမှလည်းဒီမျိုးစင်ရှိတယ်ညာနဲ့တိရစ္ဆာန်တိုင်းမှာလည်းတိရစ္ဆာန်မျိုးစင်ရှိတယ်အပင်တွေမှာလည်းသူမျိုးစင်နဲ့သူရှိတယ်နော်အဲ့အကြောင်းကိုဒီကောဆင်ကားထဲမှာကျွန်တော်ရှင်းပြထားတယ်သူအမျိုးနဲ့ဘာလို့ရှိတယ်နော်သူမျိုးစင်နဲ့ပေါ့ကဲဒါဆိုတခင်ယေရှုဖျားဖြစ်တဲ့မျိုးစင်နော်အာကြောက်ကြည့်ရနော်
Ayute. Apa yang dia terima? Si Yohan tu macam kahit apa yang dia kami tu ni macam kuiya. No, sahul naik, pasi le. No kepada doa si le. Eh, no kepada doa piang tu kena usir. Eh, no kepada doa piang tu kena usir. No kepada doa. No kepada sebab ni. Zero, no, Kami, will come in. No, come in, and they are with him up.
တော်တိုင်းဖြစ်ပါစေဝန်ခံရတဲ့အမြတ်နဲ့ခုနစကားဘုရားစကားအမြတ်မာရီရဲ့တပည့်တော်ကဘရိတ်ကလေးကိုစက်ဘုရားလည်းဆက်လာပါအဖြစ်မှာဒါတယောက်ပါမယ်ခင်ဗျာပုံကြည့်ပါစေအဲ့ဒါတော့အမြတ်မာရီရဲ့တပည့်တော်ကကျွန်တော်ရဲ့ဆရာတော်ပါမတော်ဒါဆိုရင်ကျောင်းဂျာဘီနှလုံးသွင်းပြီးဝန်ခံခြင်းအပြင်ပါမင်းလာလို့ရုပ်လေးဧဝံဂေလိမကြားမင်းနဲ့ယုံတယ်ဆိုတဲ့ပြောတာ။ဧဝံဂေလိတရားစကားဖရားစကားမကြားမင်းနဲ့ငါယုံပါတယ်ကွာ။ဒီတော့ကမှယုံတာငါကြားလာပြီးငါယုံတာလေ။အတားယုံနော်။ဘယ်လိုပဲယုံယုံဘယ်လိုပဲပြောပြောဖရားရဲ့နှုတ်ကပတ်တော်ဧဝံဂေလိမကြားမင်းနဲ့ယုံတယ်ဆိုတဲ့ပြောရှိတယ်။တပလာလေးနော်လေးခုပြရ။နော်လေးခုကိုယ်မဆောင်ဘာပဲထွက်မလဲ။လေထွညီနေတယ်။ဟောအဲလေခုကိုယ်ဝင်စားလေထွညီနေတယ်။အဲချက်ပါ။အဲခင်ယေရှုကတိုက်ရှင်းတဲ့ပရိသတ်တွေ။နော်ညနာမှာဘုန်းကြီးပါစေ။ကဲအဲဆက်ပြီးတော့ကြည့်အောင်ဒီကျောင်းတော့မင်းခန့်ကြီးရတယ်အပြန်ဆုံးဆွဲထုတ်ပါရအောင်။ကျားလည်းဒီမှာအသက်ရှင်နေနေကြက်လာ။နော်။သူကသူရုပ်ထွက်လို့မရဘူး။ဒီစားကိုပဲဖြစ်နေ။နော်စာရနာဖြစ်နေ။အဲ့တော့တော့တိုင်းရလဲဆရာသားပဲ။ကောင်းလာလို့လဲဆရာသားပဲ။မကောင်းလာလို့လဲဆရာသားပဲ။နော်ဘုရားပုံစံလိုနေရတယ်။ဆရာသားပဲ။နော်အာငါကဒီမြန်မာနိုင်ငံသားပြည်နဲ့ကြိုက်တာလေယုံနေကလည်းပြောင်းတယ်ဆိုတော့နာမည်လည်းတခါလေးပြောင်းပြီးတော့အာလူနာမည်လည်းပြောင်းစာသားတွေလည်းပြောင်းသူနဲ့စာအရေယုံစကားပဲပြောအဲအရေယုံနာလည်းအပြောင်းထားလင်းလျှောက်ချအဲဆရာနော်အဲ့ဘယ်လိုပဲပြောင်းပြောင်းသူဟာအဆန်ကောင်းဆောင်ပြန်မနေကတာပဲအဲ့ဒါလည်းဒါဥပမာပြောတော့ပြီးတော့အတော်ကြာနာမည်သဘောကျပြီးတော့ပုတ်ကလေးမပင်ဘူးโอเคအစင်းတော့အာဒီပါဒိုင်းရဲ့ဒီနေရာနဲ့ခွဲဝေပြီးသူပဲအားတော့တိုင်းနေတာတော့အဲ့မှာဒီအဲ့မှာပဲရှိကြတယ်အဲ့တော့အာအာဒီမီဒီယာပြန်ပြတော့လေဝိလာကလေးကတခြားပါတာလေးသွားထိုင်ပေးကောင်းမယ်နော်အဲ့တော့ကို့ပါတာလေးထည့်ရတယ်ပေါ့ဘာလို့ကလည်းသူပါတယ်သူဖြစ်နော်အာဟိုကပါပါတရားမှမသိသေးဘူးနော်ဒီထဲမှာလည်းအမြင်တွေ့လည်းမသိဘူးသားတော်လည်းမသိဘူးမဲတော်လည်းမသိဘူးနိုင်ငံတော်ကွင့်တော်လည်းမသိသေးဘူးဒီမှာကျားတော်လည်းမသိဘူးမောရှင်လည်းမသိသေးဘူးဒါပေမဲ့ကို့ကွယ်ဒီပါတာအဲ့ပြန်ပြပါလေနော်အဲ့သူကဒီထဲမှာပဲနေနေသူကဘုရားဆရာမနဲ့ရတာပါတယ်ပြမဘူးကြီးနားလည်းနော်အဲ့တော့သင်ပြလိုက်တဲ့အရာဆိုအဆောတောင်းတော်လူဖြစ်တာ။ကဲအဲဆိုရင်တော့အာခုနဒီထဲကနေဒီကိုကြောင်းနေတယ်။ခင်ရှုလာပြီ။အာယေရှုရဲ့အသိပေကအပြစ်မှာကေချွန်းပြီးသူဒါဆိုရင်အပြစ်နည်းနည်းလေးနဲ့အပြစ်အများကြီးနဲ့မတို့ဦးစားပေးသေးဘူး။အရေးပေါ်လူနာနဲ့လူရုံလူနာဘယ်သူဥစားပြီလဲအရေးပေါ်လူနာတန်းဆိုရင်အရေးပေါ်ကားဆိုရင်ရှောင်ပြရတယ်အခန်းလေးအရေးပေါ်ခန်းဆိုတက်တက်ပါအရေးပေါ်လူနာကိုဥစားပူဆရာဝန်လည်းစနေပိုင်လို့ပါတယ်တမန်တော်ရှင်ပေါ်လူကနော်တတိပေးဆက်ထားတယ်ပါဘယ်လိုဝင်ခံထားတယ်သူကအလူနာနေနဲ့ဆိုရင်အရေးပေါ်လူနာပုံစံမျိုးနဲ့တင်ပြထားတယ်နော်အပြစ်ရှိသောသူတွေကျွန်တော်အကြီးဆုံးဖြစ်တယ်နော်တမန်တော်ရှင်ပေါ်လူကတက်တက်တက်ပါလေအတဏ္ဍာရမယူသတ်တယ်ဘူးစနစ်တကျနိုင်စေယူကြည့်တတ်ဟုတ်အဲဒီမှာတော့ဘုရားကြီးကိုနေအခန်းကြီး၈အဲ့ဒီမှာတပ်မှုပြမှုတွေကတူဥဆောင်တယ်ဒါမှမဟုတ်ရှင်ဘောလူဥဆောင်တယ်အခန်းကြီးဒီမှာတော့အခန်းကြီး၉ကျမှာလည်းသင်ရှင်းနေတွေ့ပြီးတော့ပြောင်းလဲသွားတာဖြစ်နော်ဆိုတော့အာဒီအနေနဲ့ဆိုရင်တော့တော့ကိုသူလေဒီဆိုလူပိုင်းတတိလက်ရှိဒါနဲ့သင်ရှင်းနေတွေ့မှာပြောင်းလဲသွားစွက်ပြရတယ်အဲ့ဒါမှဘုန်းကြီးပါစေကဲဒါဆိုရင်တော့အာသင်ရှင်းပါလို့တာလဲဆိုရင်အပြစ်သားတွေကိုကေဘုဒါဆိုတော့ဒီထဲမှာသခင်ရှုပါလာလို့တာဆိုမင်းခန့်ကိုတာရှာတော့သခင်ရှုလည်းဘသူပဲဆိုင်တယ်အပြစ်သားလည်းပဲဆိုင်တယ်လေသခင်ရှုကလူတော်လူကောင်းဟိုလူဖြောင့်ကန့်တွေကိုကြောက်တော့ကြက်တဘိုးတွေဟဲ့တာရှာဖို့ဘသူရှာတော့အပြစ်သားတွေကိုရှာတာဒါဆိုဒီထဲမှာယေရှုလည်းဘယ်တယောက်ဆိုင်တယ်အာလုံးပါဘာလို့အာလုံးလည်းဆိုင်သူတို့လည်းလုတ်တာတော့အဲ့တော့အဲ့မှာအပြစ်ဆိုတာပါလေအပြစ်ဆိုတာကစကားနာမထောင်
era ne pa inquera po ya to se va regan go pa in le che ka phe ya ne tu ya re ma saung a me si ka au pa in 6 che ka lu lu chin ja re ma saung a me si ka a ra ne che chou lai po pa in 4 che ko nei ya de ka ro pya se no jo me che nya che de mya che au pa in 6 che ko ko ne ကိုယ်နဲ့ဆက်ဆိုင်တော့ကိုယ်နဲ့ပြန်ချစ်အဲ့ဒါနဲ့ချက်ချုပ်လိုက်တော့အဲ့ဒါစီကန်းနေအဲ့ဒါကိုဖောက်ချက်ရင်အဖြစ်တယ်နော်အဲ့တော့အာဒီတရားရဲ့သဘောတရားကတော့လောက်ကတော့ဒီလိုဆက်ပါလို့မကောင်းပါဘူးပြောပြောနားနားမလည်ချော့တော့တော့တကယ်လေးလာတယ်အဲတကယ်နေ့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 လေးလာတယ်အဲ့ပါတရားဘလောက်ကောင်းတယ်တိလူပဲဖောက်ချက်လူပဲမကောင်းတာတရားကသူကမကောင်းတဲ့ဟာကိုလည်းတရားရဲ့ကဲလို့ရတယ်အကြောင်းတရားဆိုတာအကုန်လုံးကောင်းနေเนาะဖြစ်ထားတာမကောင်းတာကလူကမကောင်းတာဖြစ်ပြဿနာကောင်းဖြစ်တယ်လူเนาะဟောက်ပြန်လာကျွန်တော်ပုံတွေ့တယ်โอเคဒါဆိုရင်တော့အာသခင်ရှုဟာအပြစ်သားတွေတည်ဖို့လာတယ်အပြစ်သားတွေဘယ်သူလဲကျွန်တော်ဟောအပြစ်ဆိုပါလဲစကားနားမလားပင်စကားတွေလူနဲ့ဆိုင်တဲ့တရားစကားတွေတရားနဲ့ဆိုင်တဲ့တရားစကားတွေเนาะဒီမလိန်နဲ့လို့ပြောတယ်ခင်ဗျာကျောင်းလေလေလေနဲ့ဓမ္မခိုးနဲ့လို့ပြောတယ်ခိုးလားခိုးတယ်ဟောတရားတရားလည်းခိုးခိုးကြည့်အဲ့ဒါခိုးမြင်ဘူးလားအပင်းနာတွေအဲ့ဒါခိုးပဲအဲ့ပင်းနာတွေကလည်းမှတ်မှတ်နေသေးတယ်ဆိုရင်ကိုယ့်ကိုယ်ကမှန်နေတယ်ကြည့်လက်ခိုးပဲဟောဆိုတော့အဲ့တော့ဘုရားမြတ်ကရဲရောက်တယ်လေခိုးတာဆိုတော့နောက်အာရိနာနာနာဘုရားမြတ်ကသမာရိယာမိဘုရားမြတ်ကရဲရောက်တယ်တော့မခိုးရဘူးအញ្ញကောင်းတယ်ဒါပေမဲ့သူခိုးတော့ကျောင်းကခိုးတယ်မတတ်နဲ့လို့ပြောတယ်။ဟောသူတပါအသက်ကိုမတတ်ရဘူး။ဟော not kill and die ။ဘယ်ရှိမှလည်းမင်းမတတ်ရဘူး။တရားမကောင်းတာ။ကောင်းတယ်လေ။ဒါပေမဲ့အာဘယ်ပွဲတွေမှာကောင်းမလောက်နေအသေးဆုံးလေ။တရားပွဲတွေ။ဟော Merry Christmas to you say what in that ။ချက်တယ်တဲ့။ချင်းနေမကောင်းတော့ခုပါလို့ပြန်။ဒါ special တရားပွဲတွေမှာအကောင်းကြီးရမ်းသေးတယ်ဘုရားတရားပွဲတွေမှာလေအကောင်းကြီးရမ်းသေးတယ်နော်အဲ့ဒါကြောင့်တရားကကောင်းရတာလေလူကဒီမမနာနဲ့အတ္တနော်သူတို့ကဒီမှာဘီးဆိုတဲ့စိတ်နှလုံးရှိတယ်အဲ့ကြောင့်တရားကကောင်းပါလေလူကမကောင်းတာဖြစ်တယ်ပေတာလည်းတရားကမသိဘူးလူကသိပါတယ်တမလွန်ထွက်တာလည်းတရားမဖြစ်ဘူးလူကထွက်ရတယ်နောက်ဘဝဆိုတာဘာသာရေးမှာမရှိဘူးလူမှာပဲရှိတယ်နော်အဲ့ဒါကြောင့်တရားတစ်ထပ်ထားအဲတရားသူကကောင်းပြီလားပြဿနာကောင်းဟာတမလို့ထွက်မဲ့သူကလူအဖြစ်ရှိတာကလူငရဲကြမဲ့လူလေလူအဲကြောင့်ပြဿနာကလူဖြစ်တဲ့အတွက်ကြောင့် focus လုပ်ရပါကေတင်ရပါဘုသူ့ကေရလူကိုကေရပစ်သားကိုကေရသူများသားများမဖြစ်မှားနေလို့ပြောတော့အာကဲငံမြောက်အချုပ်မှားမယ်ဝစီကံမြောက်ကတော့တော်တော်လေးဟောဟောဟောတူကယူခင်တာအားတာဆက်ရ။ဒီရတဲ့အောက်ဆက်တဲ့ငယ်ချင်းတဲ့ဟောဒီပရိုဂျက်လေးရတော့ဟိုကဒီသင်္ကန်းတဲ့ဒီခါကြံလေးရတော့အဲ့တော့စိတ်ထဲကနေတကယ်ရှိကပြောတယ်စိတ်ထဲကနေပြမှားရင်ဘုမိမနဲ့ပြမှားပြီ။ဒါဆိုရင်စိတ်နဲ့မပြမှားဘူးလေသူရှိတာ။မရှိဘူး။ပြုတ်ပြုတ်ကိုဘိုးကြီးရဆိုရင်လည်းသူကဘုရားဟာမိကျိုးအဟောင်းနေတယ်အဲ့ဒီတော့အားဖြင့်အဲ့တက်ကျွမ်းလိုက်လိုက်တာလေ။နော်။ဆိုတော့ဒါဆိုရင်သူ့မြားသူ့မြားသားများမဖြစ်မရဘူးလို့တရားကပြောတယ်။အဲ့ဒါလုံးလား။အဲ့ကနေ့ဝစီကတော့ခင်းနိုင်လို့တော့မနှောကမရဘူး။ဖောက်တာပဲ။နော်။ဒါဆိုရင်မလိန်နဲ့ကုသမပြောနဲ့ပြောတယ်။မခိုးနဲ့ခိုးတယ်မတတ်နဲ့တတ်တယ်။ဒီမြားသားများမဖြစ်မနိုင်သူပြောပြင့်ပါတယ်။ငားချက်လေးပဲစီကံအခြေခံအဲ့ဒါတည်းရှင်းရတယ်မကောင်းဘူး။နော်အခြေခံ၅ချက်လေးပေးထားတယ်အဲ့ဒါလုံသလားဆိုတော့လုံဘူးအဲ့ကြောင့်ဒီနိုင်ငံတော်မြန်မာပြည်နိုင်ငံတော်တမန်တော်ရဲ့ဖတ်ခင်နော်ဆရာကြီးပြည်သူကကပြဆက်ပါဆက်လဲဆိုတော့ဂျန်မိမာမိတရားနာတာတင်ချီပတ်ကိုရခဲ့တယ်များခဲ့ဆိုမိမာမိတရားနာကနေချိပါတို့ရခဲ့တယ်များခဲ့ပြုမိမာမိတရားနာကနေချိပါတို့ရခဲ့တယ်များခဲ့နောင်တပြင်းရာမျက်ချမ်းပါကိုငါလင်ပင်နဲ့ရပါကံညော်မှန့်ထိုက်ပြီးန
Okay.
Okay, bye. Hang on. Okay. Okay, doesn't make him pick up the model.
ာပဲလူနဲ့ဖြစ်နေခွဲလို့ရလားမရဘူးဆိုတော့ကျွန်တော်လူနဲ့ဖြစ်နေခွဲလို့မရဘူးအသက်ရဲ့အသွေးရှိရောအသက်ရှင်တဲ့အသက်ရှင်တာဖြစ်လို့တယ်ဆိုတော့အသွေးရဲ့အသက်ရဲ့အတိအဒီသုံးမျိုးခွဲလို့မရဘူးငွေရတာတေးရတာဒါဆိုရင်ဘယ်လိုလုပ်ခွဲသွားတယ်လို့ပြောတာလဲမဖြစ်မနေမင်းခန့်ရဲ့အကုသို့ရှိသမျှအလုံးကိုယေရှုရှင်မှာတင်ရမယ်ဆိုရင်လူကိုယ်တိုင်ကိုထဲ့လိုက်တော့ပြတ်နော်ညနာမှာဘုန်းကြီးပါစေအဲ့ဒါလူအမြင်နဲ့ကတော့ယေရှုခရစ်တော်တပါးတယ်တည်တယ်ယေရှုတပါးတယ်ပဲကားတိုင်းမှာတည်သွားတယ်လို့လူအမြင်အပြင်ပြရတယ်ဒါပေမဲ့လူအမြင်နဲ့ဘုရားသခင်အမြင်ကဘုံကံအဲ့ဒါဘုန်းကြီးပါစေဘုရားသခင်အမြင်မှာကျွန်တော်ဘာတွေ့ရလဲဆိုရင်ဘယ်သူရောက်သွားပြီလို့မင်းခန့်နော်အပြစ်နဲ့လူနဲ့မှခွဲလို့မရအဲ့ဒီမှာရောက်လာပြီအဲ့ဒါပြဿနာကောင်းနော်စာရသာပရမမွေးချင်းခံထားတဲ့လူအဲ့မကိုင်းတော့မှအဲ့မှာဒါဆိုရင်တော့ဒီလိုအဖြူတွေထဲမှာဒီလိုမဲဆက်ချပါတဲ့ဒီနားမှာပါတွေ့လို့ဆိုတော့မဲဆက်တွေ့တာပေါ့ခင်ရှုရှင်သောကောင်းဆုံးဘာအပြစ်မှမရှိဒါဆိုရင်ပြဿနာနဲ့ပြည်နေတဲ့ကျွန်တော်လူသားတွေအားလုံးယေရှုဒီမှာရွှေ့တော့အရှူရေပေါ်မှာပေါ်လာကျွန်တော်ဘယ်သူတွေလဲဆိုရင်ဒီထဲမှာဒါဆိုရင်တော့ယေရှုလျောက်ထဲလာကျွန်တော်ပါလားပါပြီဒါဘုသူမြင်လဲခရီးရင်းရဲ့အမြင်ဖြစ်တယ်ဘုရားမှာပေါင်းကြည့်ပါစေဒါဆိုတော့ဒီထဲမှာယေရှုထဲမှာကျွန်တော်ပါလာပြီအဲ့ဒါကြောင့်ဒီမှာအစ်ကိုတင်ဆောင်ခြင်းရဲ့အဖြစ်ပဲအဲ့ဒါပဲနော်အာဒါဆိုတော့ဒီထဲမှာရောက်လာပြီအာပိကောအခန်းကြီးအပိုင်း30ပိကောအခန်းကြီးတင်းမစနစ်တစ်ထဲမှာတော့လိုက်ဆိုအောင်ဘုရားသခင်အပြင်တင်းတို့သည်ယေရှုခရစ်၌တည်နေကြသည်ဘုသူအပြင်ဘုရားသခင်အပြင်တင်းတို့သည်ဆိုကြောင်းမပေါက်တာအကုန်လုံးပါပြီဘုသူရဲ့အထဲမှာယေရှုရဲ့အထဲမှာတည်ပြီနော်တိကောခန့်တိနေစက်တိထင်းပါအဲ့ကဲကြားလိုက်စွာတင်တို့နဲ့ငါတို့ကိုခရစ်တော်၌တည်စီ၍ပိတ်သိပ်ပေးသောသူကခရီးသည်ဖြစ်သည်ဒါဆိုဘုရားပိတ်သိပ်တာခရီးသည်ကပိတ်သိပ်ခြင်းအဘိဓမ္မာတို့အတိမတ်ပြုဘသူကအတိမတ်ပြုတာခရီးသည်ကအတိမတ်ပြုပင်မအတိမတ်ပြုတာယေရှုရဲ့ကိုယ်ခန္ဓာထဲမှာကျွန်တော်တို့ကိုအတိမတ်ပြုနော်အဲ့ချို့ကိုစကားပြောတာနေကြပါ့။အာ၊ तू ကတော့ဘုရားအရင်ပိတ်သိက်တာလေ။ तू ကပိတ်သိက်ကိုမရှိတာ။အဲ့ तू ပိတ်သိက်ကနဲတယ်။အဲ့ तू ပိတ်သိက်ကပုံကြီးတယ်။အဲ့ပိတ်သိက်ချင်းရတဲ့ပြပါတော့။မသိတော့။ပိတ်သိက်ကအတိမတ်ပြု။ကျမ်းစာဘောဟာရအရာအရာလိုက်ခံထားခြင်းအတိမတ်ပြုခြင်းအတိပြုခြင်းနော်။တည်ထဲမှာနော်။ဘုရားကညာကျွန်တော်ထည့်ထားပြီ။ဘယ်သူကတော့ကိုစားတည်သွားဆိုတော့ကိုယ်တိုင်သိစရာလို့လားမလို့ဘုလို့ကိုစားလို့တိုင်းညောင်းနေတော့အဲ့ဒါ
ရှင်ပြန်ထမ်းတော့ရင်တော့ကိုစားထမ်းမြောက်သွားပြီကိုနိုင်ထားเสียမစိုးဘူးကောင်းကင်နဲ့ရင်တော့ကိုစားတက်သွားပြီကျုပ်ပါသွားလို့တော့မှာလို့ဒါဆိုရင်ဒါဆိုပေဦးသွားဖို့ရှိတယ်အရေးစင်ဖို့ရှိရိုးရိုးလေးညုံနေတဲ့အရေးစင်စင်နော်အဲ့တော့ကိုစားနားနေတယ်အောင်တော့အစပိုင်းတော့ရှင်းပြပေါ့နောက်မှနှုတ်ဘတ်တော့နည်းပြန်ပြီးရှင်းပြတဲ့နေရာမှာအသုံးပြုရကိုစားလားကိုတိုင်းလားကိုယ်တိုင်ကျွန်တော်တို့ပါအောင်နော်ဒီမှာတွဲချင်ရင်ယောဟန်ခန်းကြီး3ခန်း14နဲ့တွဲလို့ရတယ်ပြီးတော့တိကောအခန်းကြီး7နေ့အပိုင်ငယ်13ထဲမှာနောက်ပိုင်းလိုက်ဆိုအောင်ထိုဝိညာဉ်တော်အဖြစ်ကိုတကိုရဲ၌ပဋိစံကိုခံကြတယ်ပဋိစံရဲ့အဓိပ္ပာယ်ဘာလို့နေမြုပ်ခြင်းအရာဝတ္ထုတစ်ခုရဲ့အထဲ၌အရာဝတ္ထုတစ်ခုကိုနှစ်ထားတာအထဲမှာထည့်တာအဲ့ဒါကိုပြင်းချင်းလို့ခေါ်တယ်။ရင်ထဲမှာနှစ်တော့ရင်းနေချင်းပေါ့ဒီထဲပြင်းချတော့မင်းနေချင်းပေါ့အဲ့ဒါရှိတယ်ငရဲစင်းမြောင်ပြောတာ။နော်နော်ပဋိစ္စံဘသူရဲ့ကိုယ်ထဲမှာယေရှုဤကိုယ်၌ဘာခံလဲပဋိစ္စံခံတဲ့တရှင်တော်ဝိညာဉ်အဖြစ်နော်ပဋိစ္စံဆိုတာကတော်ကို
ma jai bi no ma tu ha ju se le bi apa nge 60 ne 5 law ma phi ma yai ne cha nyet na go se twe ne twe no cha nyet na ma byo ne cha cha ko na ne na twe jai jai no ba me nge chin ne sa sa lu do do ne ti po me khan su byo a la sa ywe le chi bi do nge chin ne su byo a na me wife with twe ကွေးကျွေးရမကြည့်ဘူးနော်နာမည်လေးရှိတယ်အဲ့ဒါတော့စိတ်မတူဘူးလားစိတ်တူတယ်စိတ်ပြက်စရာလေးဟုတ်လားအဲ့ဒါအခုသခင်ယေရှုရဲ့မျက်နှာစစ်ထွေးနေပြီမျက်နှာကိုစောင်းလိုက်ပို့ပြီးတော့ခြူလုံးနဲ့ချက်ပိုင်းလိုက်ဘုရားကဒီကြိုက်တော့ကြည့်ပါကြောင့်သူ့မှာအပြစ်မှာရှိတယ်အဲ့ဒါပေးချာဘူးအပြစ်သားတွေကိုသူကတင်လိုက်တယ်ဘုရားတို့ကဘာတော့ကြောနေပဲကြောင်းမင်းကဒီထဲမှာရောက်တာကိုသခင်ဘာညာလာကြအောင်ပြန်တော့ကြုံကြည့်ပါစေ။ဟောအဲ့ဒါလေဟိုသခင်ရှုတာမလားဆိုရင်ကိုယ့်အထုတ်ကိုဆွဲပြီးတော့စီနီယာအဲ့မှာနေနေမှာ။အဲ့လိုလစ်ဖို့ပဲရှိတယ်။ဒါပေမဲ့သခင်ရှုရဲ့ကယ်တင်ခြင်းကြောင့်အခုကျွန်တော်ဒီထဲမှာပြန်ရောက်လာပြီ။ပြန်တော့ကြုံကြည့်ပါစေ။ဟောတရားနဲ့တရားပြောခင်ဗျားပါပါပြီဒီမှာလို့။ပါပါပါ။အာမင်။အာမင်။အဲ့တရားနဲ့တရားပြောတော့ပါလာပြီဒါလား။နာရီကိုခဲရတော့ဒါဆိုရင်တော့ဒီမှာဘုသူ့သားတို့ဇာရန်ရဲ့သားအပြစ်သားငနေသားအကုသို့ကောင်းနော်ဘယုတ်တို့ဖတ်ကောင်းသူဒီမှာတက်ပြီးဖြစ်စည်းပြီးတခင်ရှုလေဝါကရိုင်ကအာရှင်မသည်ခန်းကြီး29ပန့်ငယ်46ထဲမှာပေးကြောင့်ကျွန်တော်ကစံပြစ်ကြောင့်ဘုရားသခင်ကသခင်ယေရှုစံပြစ်တယ်။ဘယ်တော့ကိုစံပြီစံပြစ်ပြီးတော့ဘာလုပ်ပြီးတော့စံပြစ်လိုက်တော့သခင်ယေရှုဘယ်လိုပေါ်ပြန်ယောဟန်စကို30တွေမှာနောက်ပိုင်းလိုက်ဆိုတာအမှုပြီးပြီကျန်တော်ဘုရားစေအာမင်ဘာပြီးပါလို့အမှုပြီးပြီတဲ့ပြင်မာခဲ့သမျှနောက်ကိုင်ကံမျိုးပစီကံမျိုးမနောကံမျိုးပြင်မာခဲ့သမျှဆာရတန်ရဲ့တားပြီးသားခဲ့သမျှအမှုပြီးသွားပြီပါလို့အမှုပြီးတာလဲဆိုရင်တရားခံသိရင်အမှုဆက်စစ်လို့ပြရတာဟုတ်ကဲ့သွားစစ်မတော်ဘုမတော်မင်းဘာမှမဟုတ်ဘူးမတော်လည်းထိတ်ခါလည်းပါအဲ့တော့အခုကြီးကြီးသေးသေးအာတရားခံပေးရင်အခုပြီးအခုပြင်မာခဲ့သမျှလူမိတဲ့အဖြစ်လူမမိတဲ့အဖြစ်ကျွန်တော်တရားခံဖြစ်တဲ့ကျွန်တော်ယေရှုတည်သွားတော့ကျွန်တော်တို့လည်းအထက်မှာပြီးအဲ့ဒါမှပုံကြည့်ပါစေတော့ကတော့ကဟိုအာဒီမှာတယောက်ရဲ့ပုံဆွဲပြီးပြီပြောတာရှုတဲ့ဘာတွေလို့ပြောနာသည်
ริสต์ตอนเนี่ยอยู่เลวกันไรมาอาทิตย์ครับแค่นั้นมาบ่งจีบาสิกูซ่าล่ะกูไหนล่ะกูไหนอ๋อกูซ่าเสร็จแล้วตัวนี้กูเนาะยอมาอาคันจี6อป้ายเนี่ย3เล่มาแล้วไหนไล่สวนอ๋อปฏิเสธอาภิชโททะคินเนี่ยอดุโททะคินเนี่ยเตบีปฏิเสธสวนมาเลยเนี่ยหยุดทีเยชูตีได้ทีมาကျွန်တော်တို့လည်းယေရှုရဲ့အဲမှာမြင့်မြုပ်ပြီးရပြီးပါဘူး။ယောမအခန်းကြီး6အပိုင်းငယ်6ထဲမှာနောက်ပိုင်းလိုက်ဆိုဘုမတ်တပါငါတို့ဤလူဟောင်းသည်ဘုသခင်နဲ့အတူလက်ဝါးပလိုက်မှာအတိခံပြီးညမှာဘုန်းကြီးပါစေ။လူဟောင်းစာရန်သားငရဲသွားရမယ့်သူအကုသို့ကောင်းအမောင်းနိုင်ငံသားပရမမိုးချင်းခံထားတဲ့သူစာရန်သားအခုယေရှုနဲ့အတူတူလက်ဝါးကလိုက်ပါHallelujah! Yeah, my God, my God. I'm doing good things on you. Things on you, so you said things on the end of the year. The truth is that I'm a job. I said, I'm doing things on the end of the year. I'm doing things on the end of the year. You said things on the end of the year. You said things on the end of the year. You said things on the end of the year. Amen? Amen. You said things on the end of the year. You said things.ပြုတ်ပြုတ်လိုက်ကျင်းစားပြန်လာသွားလိုက်လိုက်စရာမရှိဘူးမျိုးပြုတ်ရင်ကျင်းစားလည်းပြုတ်အခုဇာရန်ရဲ့လာမျိုးဆက်ကျင်းစားထိထားတဲ့လူယေရှုနဲ့တူကားလိုက်မှာတတ်လိုက်တော့လူဟောင်းတည်တော့ကျင်းစားလည်းပြုတ်အာမင်တခြားနေရာမှာကျင်းစားဖြစ်လို့မရတခြားနေတဲ့ကျင်းစားဖြစ်လို့မရနှုတ်ကပတ်တော်အဖြစ်ပဲဖြစ်နေတယ်အာမင်နော်ကလာတိအခန်းကြီး3အပိုင်း73ထဲမှာယေရှုခရစ်တော်အားဖြင့်ကျင့်ခြင်းအမင်္ဂလာမှငါတို့ကိုဝေနှုတ်တော့ညနာမှာဘုန်းကြီးပါစေအေးဒါဆိုရင်နော်အာအညွန်အပေါ့နော်ဒီကောငါတစ်စက်နဲ့အာတစ်ထဲမှာလက်တွေ့ရနော်အာဘာသက်လေးတဲ့နော်အစက်တိတ်ကအာသူတို့ကအင်္ဂါပိုင်းနေတဲ့အဆုံးပဲဒီကောင်းကဖြစ်နေအကုန်လုံးလွတ်ရသေးတယ်လွတ်ရသေးတာလည်းအများကြီးလူသစ်ဖြစ်တာလေဒီကောင်းကဆက်ခွင့်မှာလူဝင်တကဖြစ်တော်လာချင်းနဲ့အသိပြည့်ပြည့်သောတော်ဘာဖြစ်တယ်အဲ့ဒါနော်ဒီကောင်းက27ဒီကောင်းက27ကကျောင်းသာတိပဂတိရဲ့အချက်စာလိုက်တာအပိုင်းက22 23ကဝိညာဉ်ပဂတိရဲ့စာလိုက်တာအဲ့ကြောင့်အချက်စာတိပဂတိအလိုဆန္ဒတွေအားလုံးတည်သွားပြီဆိုတဲ့အကြောင်းအပိုင်း24မှာရှင်းတာကျမ်းမှာဘုံကြည့်ပါစေ။ကဲဒါဆိုရင်တပ်ပြီးဆိုတော့ဘာလုပ်ရမလဲ။အခုလည်းဆိုအောင်ဘုံနဲ့ချင်းတွင်ယင်း၌ဆက်ဆက်ပြုတ်ရမယ်။ဒီပြီးတာနဲ့အဲ့ချိန်စာတင့်တဲ့လူကိုယင်းထဲမှာခါလိုက်ပြုတ်ပါ။တခင်ရှုပ်ပြုတ်လိုက်။ပြုတ်လိုက်တော့ပေးခံတော့ကျွန်တော်မပေါ့လားပါပါမြုပ်တော့ပါအတုပါပြီပေါ့မင်းခံနေတယ်ခင်ဗျာအာမင်ယောမအခန်းကြီး6အပိုင်းငယ်၄ထဲမှာကိုလိုသဲအခန်းကြီး1အပိုင်းငယ်17ထဲမှာနောက်ရလိုက်ဆိုအောင်ထိုးသခင်နဲ့အတုတချူချင်းကိုခံကြတယ်တယောက်ထဲကနေ့တာနေ့တူဘယ်သူနဲ့တွေ့ယေရှုခရစ်တော်နဲ့အတုတချူလိုက်ပြီပညာတရားကပေချင်းမြုပ်နှံချင်းအဖြစ်ပဲအစိုးရတယ်တဲ့ယောမခန်းကြီးခုနှစ်အပိုင်းငယ်1ထဲမှာပညာတရားသည်လူကိုအသက်ထက်ဆုံးမြတာအစိုးပိုင်တွေကိုမတိကြတော့ဘူး။ဒါနဲ့မဘုံကြီးပါစေ။ကဲဒါဆိုခုနှစ်ဒီမှာမြုပ်ပြီးမြုပ်ပြီးဆိုတော့အာလူကပေချင်းမှာဟိုပြန်တန်းခတ်တယ်။ဒီရဲ့ချင်းတကယ်လို့တင်းပြီးစင်ပြီးလို့ပြန်တန်းခတ်အဘမင်းဦးဇာနအမီမင်းခန့်အသက်25နှစ်တင်းဒီဇာရမဏအဖေဖြစ်သောဇာရမဏ၏ခိုင်းစဉ်မှုအတိုင်းအဖြစ်သားတယောက်အဖြစ်တာဝန်ကျေခဲ့ပါသည်အခုမှပြောတော့ညနေအကျဉ်းစားထဲမှာသွားရှာအခမဲရကျန်နေမှာတော့ဟုတ်ကဲ့ဒါဆိုတော့ဇာရမဏ၏တာဖြစ်သောမင်းခန့်အခုယေရှုနဲ့အတူတည်သွားပြီဖြစ်တဲ့ကြောင့်တင်သွားလို့ရတယ်။သွားနိုင်တယ်။ဒါဆိုရင်
ော့တက်ဆိုင်ရမှာအင်းနောက်ဆုံးစင်းတဲ့အနေနာမယ်ဖြစ်ရက်ပဲယုံမှနာမယ်ဖြစ်နိုင်ငံသားစင်းတဲ့အနေနာမယ်ဖြစ်တရားပဒိလာဘုမေတော့အခုမင်းခန့်နဲ့တခင်ယေရှုနဲ့အတူတူတည်သွားပြီဖြစ်တဲ့အတွက်ကြောင့်ငရဲသွားရမယ့်စင်းစာရမဏေရဲ့မိသားစုစင်းတဲ့အနေနာမင်းခန့်ကိုဖြစ်ငရဲသွားမယ့်စင်းတဲ့အနေနာဖြစ်ကျွန်တော်ကဘုံကြီးပါစေ။ဟာလေလုယ။ဟောငရဲတော့ဘာကျင်နိုင်သွားလို့ရတယ်ဘုံစရင်းနဲ့ပါ။နော်။တနေ့ကျတရားမှာပေါင်းနေလို့မရဘူးလေ။နော်ပြန်ကြည့်အခိုင်း30ပိုင်းစက်တိကနေ15ထဲမှာ။စရင်းနဲ့အကုန်လုံး။ဒီတော့ဖိလိပ္ပိအခိုင်း10ပိုင်း30ထဲမှာ။စရင်းစရင်းနဲ့ပြန်ပေါ်လာလိမ့်။တရား45ပိုင်း21 23ထဲမှာ။စရင်းစရင်းနဲ့ပြန်ပေါ်လာလိမ့်မယ်အကုန်လုံး။ဒုထောက်ပြီးတော့ခင်ဗျို့ပြန်ပြီးတော့ခင်ဗျာရအောင်။ကျမ်းမှာပေါင်းကြည့်ပါစေ။ကဲဒါဆိုရင်တော့မင်းခံယေရှုနဲ့အတူတည်ပြီးညှောက်တယ်ပြီ။ညှောက်တာပြီးတော့ပြီးသွားတာ။ဒီနေ့ဒီနော်။ညိုးစရာစိုက်ပြီးတော့ညိုးကပုတ်သွားပါပါသွားစား။အပြင်ပေါက်မှစားတယ်ရှိမှာပေါ့။ကိုလူညှုပ်နေပုတ်ပြင်တာ။ဒီပရင်ကြီးညှုပ်နေပုတ်တာ။ကိုသူတော်ဇင်ကြီးနာမည်ကကိုညှုပ်နေပုတ်တာ။ဘယ်နာရောက်လဲ။တခင်ယေရှုပြုတ်တယ်မပုတ်သုံးရက်မြောက်ရှင်ပြန်ထားရောက်အချင်းတို့မှသင်စိတ်ပေါ်မျိုးစင်းတည်ပြစ်တယ်ဘယ်လိုလုပ်နောက်အနာပြအာနော်အဲဆက်ပြီးတော့မျိုးစင်းတည်ပြစ်ရရှိတယ်ကောင်းကျမ်းစာမှာဘုန်းကြီးပါစေတခင်ယေရှုရှင်ပြန်ထားရောက်တယ်ဟာလေလုယာဟောရှင်ပြန်ထားရောက်လာတော့တကယ်လို့မထားမြောက်ဘူးစင်ကတော့ကြောက်ပြီးတော့အနကားပဲကမာကြီးတခုလုံးကဘာမှမျောလို့စရာမရှိဘူးဒီကောအခန်းကြီးဆင်ငါအပိုင်ငယ်14အခန်းကြီးဆင်ငါအပိုင်ငယ်16ယေရှုသည်ထမ်းမြောက်တော်မူလေငါတို့ယုံကြည်ခြင်း၌အချိုးမရှိဘင်းတို့သည်လည်းဒုစရိုက်အပြစ်အောင်းလိုက်တာရှိကြသည်ဘုံမြတ်မကငါတို့သည်လည်းလွတ်လာသက်သင်ခံတော်သူများဖြစ်သည်ယေရှုမထမ်းမြောက်ဘူးအခုယေရှုထမ်းမြောက်သွားပြီထမ်းမြောက်တာမှန်တဲ့အတွက်ကြောင့်မြုပ်နံတော့ကအထူးထူပါသွားပြီဆိုတော့ထမ်းမြောက်လာရင်တော့အတူတူပြန်ပါလာပြီဟာလေလုယာကျွန်တော်မဘုံကြည့်ပါစေနော်စစ်ကူးရည်ရှောက်ပြောရင်စစ်ကူးထဲမှာလည်းပါပါဒါပေမဲ့နှုတ်ကပတ်တော်ကပြောတဲ့အတိုင်းပြုံရအောင်အာမင်နှုတ်ကပတ်တော်ကတကယ်ရှုပ်လို့ပြောလေငါစကားကိုနားထောင်ပြီးတော့နှလုံးသွင်းယုံကြည်တဲ့သူကဘုံတိုင်းဘယ်လောက်ပဲလာလာရင်ဒီဘယ်လောက်ပဲကြီးကြီးဘုံဘယ်လောက်ပဲယွာယွာကိုအိမ်မပြိုသေးဘူးအိုက်ခတ်အိမ်မပြိုတော့နေလို့ရတာပေါ့အိမ်ပြိုတော့ပဲလျှောက်သွားခြင်းမျောကမ်းတယ်ခရပါဘာဒီတက်လာတော့ဆက်ဆိုင်ဆိုင်နဲ့ပါလာ။ဟောဒီပြန်ဆင်းသွားတော့ဆက်ဆိုင်နဲ့မဘိတာလို့ဆုဖြစ်သွားတယ်။ကဲ။အာဘယ်နေရာကြည့်မလဲဆိုတော့နှစ်တီအခန်းကြီးနှစ်အပိုင်း17ထဲမှာ။ဒါဆိုရင်သစ္စာစကားကိုလူကကိုယ်တခင်နဲ့အတူသင်းလင်းအတူရှင်လိုက်ပြီ။အဲပါစကားလေ။သစ္စာစကားဟာလေလုယာ။သစ္စာစကားပြောမယ်ယေရှုတည်တော့ကခမည်းအတူပါလာဆိုတာသိချင်တယ်။တည်ခြင်းကနေထမ်းရောက်လာတဲ့ချိန်မှာလေခမည်းပြန်ပါလာ။ဟာလေလုယာ။ကျွန်တော်ကောကြည်ပါစေ။တည်ပြီးပြောက်သွားတဲ့သူမဟုတ်ဘူး။ရှင်ပြန်ထမ်းရောက်လာတဲ့ဘုရား။သူကိုယ်တိုင်ပြောက်သွားရင်သူအာမခံထားတဲ့ဇာတ်တဲ့သူလို့လုပ်နေတယ်။တည်ရှုမပြောက်ဘူး။ငါသည်အပင်အရက်ကငါသည်ကိုလည်းကောင်းအပင်အရက်တို့ဝါသည်ကိုလည်းကောင်းငါသည်အဲ့တော့ဖုန်းကြည့်ပါစေ။ဟောကြောင့်အဲ့ရှိတာပဲဆိုနေတာ။ဒါကဲဒါဆိုရင်တော့ဒီစားတကားပြောပြီးအတူသေးပြီဆိုတော့ဘာလို့ပြောလို့အတူရှင်းပြီးနှုတ်ကပတ်တော်နဲ့ထောက်ခံမယ်။အာမင်။ဟောတရားစကားနဲ့ထောက်ခံမယ်။ကောင်းကင်နဲ့မြေကြီးမတည်တော်နဲ့ငါစကားတည်မယ်။ခရိုင်းရဲ့စကားပဲ။ကောင်းကင်မတည်ဘူးဆိုတော့ကောင်းကင်ထဲဝင်သွားလဲဘာမှထမမဟုတ်ဘူး။မြင့်ကြီးမတည်ဘူးဆိုတော့မြင့်ကြီးထဲမှာတကုတ်ကျခင်းနေနေလေအပြစ်ပါပဲအဲကြောင့်ကောင်းကင်လည်းမတည်ဘူးမြင့်ကြီးလည်းမတည်ဘူးဘယ်သူစကားပဲတည်ခရီးစကားပဲတည်ခေါ်တော်လို့အကောင်းဆုံးအုံမြင့်ချလို့အကောင်းဆုံးတည်မီလို့အကောင်းဆုံးအာမင်အဲ့ဒါပေကျမ်းထဲမှာတို့ကျမ်းစာနာလိမ့်မှာမဘဲခိုင်းနေစလဲဒီအပိုက်က30နဲ့ငါသာမန်၃နဲ့၃အပတ်ငယ်၉ထဲမှာကျောင်းသူကခရရဘုရားမွတ်ဆိုပြီးမွတ်ဆိုတော်မူသည့်အတိုင်းတည်၏အမိန်တော်ရှိတဲ့အမိန်တော်တိုင်းတည်ရနေ၏။ဘုရားစကားဘယ်လောက်လဲမပြောအောင်အာမင်။တည်ပြီဆိုရင်တည်ပြီပဲ။ညုတ်ပြီဆိုရင်
Amiga, me
phado ya bi ko amen yo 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 ma kan shi ke ma aba nge se nga ne se chaw ke ma chi nga ro chaw ne te to chu mi bo ya ya ni ma ko aba aba ko na to ta ye kun ni mo ya daw ya phit de cha na ba ko ji ma si ya so ye khalili bu phwa la de kha ma khalili ga tu ko tu nga bdu be wa phit par le so ra lai pi lo mai se ya ra la du ji ya mai se ya ra ဒီနေ့ပဲဆေးရအဲ့ဒါကြောင့်မင်းခန့်ဆံဖရာရဲ့တားဖြစ်ပါလေဆိုတဲ့အကြောင်းတန်ရှင်းသောဝိညာဉ်တော်ကမင်းခန့်ရဲ့ဝိညာဉ်နဲ့တကွာဖရာသခင်ရဲ့ရှေ့မှာတက်တည်နိုင်ကျွန်တော်ဖရာသားဖြစ်ပါပြီဆိုတာကကျွန်ရဲ့တက်တည်ကတန်ရှင်းတော်မိတော့ဖြစ်တယ်ဆရာမပုံကြည့်ပါစေနော်အဲ့ဒါပြန်နားမလို့အာမင်အာမင်
นไปย่องในข้อกูต้อนขึ้นต้อนอยู่อยู่ทั่วขึ้นต้อนชาต้อนกี่เซียมตัวกูจะนักพอเลยงาชี้ยาเย็นในเต็นท์กูชี้สิจริงอ่ะอันนี้จะพันล้านที่เต็นท์กูงาเต็งสิบอเมนโอ้ยกันเสร็จเรียบร้อยเก๋ถ้าส่วนที่ชาติอเมริกาพยาแมนชินยังไม่บอกจีบอะไรพยาแมนชินถ้าส่วนเราเชื่อใจท่านก็คือเราเป็นตัวเราเป็นที่ชูเจ้าบ่าวเจ้าบ่าวเดียวกันน้องเกมอ่ะอินเทนอาการยืนนิ่งแป้งเงี้ยช้ามาโอโลเดย์อาการยืนโต้แป้งเงี้ยติการยืนโต้มาแล้วก็ยังได้สัวอ่ะยิ่งชุกขึ้นอาชีพอารมณ์กูท่านยอมที่ยืนก้องเกี่ยนยันไหนเนี่ยมีเราลุ้นอีฮาเลลูยายิ่งชุกอาชีพอารมณ์กูท่านยอมที่มีก้องเกี่ยนมาเนี่ยมีเลยมีมาเปลี่ยนรูปเปลี่ยนไปอเมนကောင်းကင်မှာနေရာမိပြီဒါဆိုတော့ယေရှုထမြောက်တော့ကျွန်တော်တို့လည်းထမြောက်ပြီးဘုရားသခင်ရဲ့အိမ်တော်သားဖြစ်ပါပြီအာမင်တော့ဘောလုံးတဲ့အခန်းကြီးတော့အပိုင်းတိကနဲ့သုံးနေမှာအထက်ဆုံးကပြီးသည့်အတိုင်းသင်တို့သည်ကိုယ်သခင်နဲ့အတူထမြောက်ကြပြီမှန်လျင်သင်တို့အထက်ရာကိုသာဆွဲလန်းသောစိတ်ရှိကြတော့ယဉ်ကျေးပေါ်မှာရှိသောဘုရားတို့ကိုဆွဲလန်းသောစိတ်မရှိကြနဲ့အကြောင်းမူကားသင်တို့သည်တည်သောသူဖြစ်ပြီးသင်တို့အသက်သည်ခရစ်တော်နဲ့အတူဘုရားသခင်၌ဖွဲ့ထားလျက်ရှိအာမင်ဘယ်သူနှုတ်ပြုလို့ရမလဲဘယ်သူမှနှုတ်ပြုလို့မရဘူးတချို့ကဘယ်သူမှနှုတ်ပြုလို့မရဘူးလေကိုယ့်ကိုယ်ခုန်ပတ်လို့တော့ရတော့ကိုယ်ကလည်းမရှုံးရှုံးအောင်ခိုင်းပြီမရှုံးချင်းစေချင်လို့ဟိုလေဝါခရမတိခမိကေပါလေဆိုမှပြားရဲအဲ့ကြောက်တော့သားအိမ်ပြန်မလာရင်တော့ဘယ်လိုလုပ်မလဲနော်ပြီးတော့ပြောသေးအဲ့ကြောက်တော့တင်းသားကိုပြန်မတွေ့ဘူးဘယ်လိုလုပ်ကြောက်တော့တိုးကိုပြန်မတွေ့ဘူးဘယ်လိုလုပ်အဲ့ဒါလေဟိုကလေဆရာဆရာနဲ့ပြန်မှန်းနေဦးလေးမေးကြည့်တယ်အဖြစ်ကျွန်တော်ပြောပြတယ်သူသိတယ်ဟာမင်းကခုမှလာပြီးတော့ကြောက်တော့သားပြန်လိုက်ပါဖြစ်မသိချင်ဘူးကြောက်တော့သူပြန်မတွေ့ပါဖြစ်တယ်သိချင်တယ်ပင်ကားလေးပြန်မတွေ့အဖြစ်သိချင်တယ်အခုဦးလေးသိချင်တဲ့အားအဖြစ်ရှိကြောက်တဲ့အကြောင်းအရာနဲ့အဆုံးမသတ်ပင်ကားလေးပြန်တွေ့တိုးလေးပြန်တွေ့ကြောက်တော့သားနဲ့အိမ်ကြမ်းကဂျားကကုလေးအတွက်ခါကြောက်အင်းအောင်ပြန်ရောက်နေအဲ့ဒါပြန်မလာရင်ဘာလို့ဘာဖြစ်မလဲဝက်ချန်လည်းမသိဘူးမလို့တော့အဲ့ဒါသိတယ်ကြီးလားအသိဘူးနော်ကြောက်ချင်းနဲ့ဆုံးသက်မသွားဘူးပြန်ရှာပြန်တွေ့ရှိချင်းနဲ့လေဆန္ဒသိတာဆိုပြီးတော့ကျွန်တော်မပုံကြည့်ပါစေကဲဆရာကျွန်တော်ဘယ်မှာတို့ကောင်းကင်မှာနော်ယောဟန်အခန်းကြီး30အပိုင်း28 29ထဲမှာကြည့်ပါကျင်ရရလို့ပြီးတော့ဒီကျမ်းချက်ကိုတော့ကျမ်းစာပါတဲ့ခွေဖတ်လိုက်ရအောင်အာဘယ်နေရာကြည့်မယ်ဆိုတော့ဣရှာယဣရှာယအခန်းကြီး50နဲ့တိအမိုက်ငယ်6တစ်ချက်ခုနှစ်လည်းဖတ်လို့ရတယ်7လည်းဖတ်လို့ရတယ်အဲ့ဒါကြောင့်ဖတ်ရပိုင်ငယ်ချောက်မျိုးသမီးအဲ Lady first
ကျင်းချင်းဘလောက်လဲကပအဆက်ဆက်တင်းလဲကပမနလုံးလာတင်းလဲလာတာခစ်တော်ရဲ့ကျင်းချင်းစကြောလာမရှိဘူးဆာလန်ကိုစီအပိုင်ရဲ့တစ်ထင်းမှာဖရဘုရားမူကရှင်းကပအဆက်ဆက်နောက်ကပအဆက်ဆက်ဘုရားခင်ဖြစ်တော်မူ၏ကပမနဆက်ပဲလာလာခစ်တော်ရဲ့ကျင်းချင်းဘယ်တော့မှအဆုံးရှုံးဘူးအခုဒီထဲမှာအသက်ရှင်နေတာခစ်တော်ရဲ့အသက်ဖြစ်ငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်ပြီ။ကျမ်းမှာပုံကြည့်ပါစေ။အဲ့ဒါကိုနားတဲ့သဘောပေါက်လာပြီဒီမှာဒုတိယဝန်ပါခြင်းခံလာပြီ။ဟောဘုရားသခင်ဖြစ်လာပြီ။အဲ့လိုမျိုးစိတ်ထဲမှာရှင်းလင်းသွားတယ်။အဲ့ဒါရှင်းလင်းသွားတာကိုအာကျမ်းစာကပဋိစ္စံမှုဆိုတော့ကိုကိုကိုတိတော့စိတ်စင်ကြယ်ပြီ။ဘုရားသခင်ရှိတော်လိုက်ပုံမှန်ခြင်းဆိုတယ်။ဘလောက်လဲလား။တိပိခန်းကြီးတော့ပန်းရဲ့ခစနဲ့တစ်ထဲမှာအဲ့ဒါကအတွင်းသက်တေလို့ခေါ်တယ်။ဘာသက်တေ?တော့အတွင်းသက်တေ။ငါဖယားသားဖြစ်သွားပြီ။ဘောရပါစိတ်ကြည့်ကြည့်နဲ့နားလေသဘောပေါက်သွားတာ။အာမင်။အဲ့ဒါအတွင်းသက်တေ။အပြင်သက်တေရှိခဲ့တယ်။နော်။အာမဗေခန်းကြီးခစနဲ့ရှေ့ပန်းရဲ့ဆက်ကိုးထဲမှာငါရဲ့ဖြစ်စီလေးရဲ့ခမဲတော်ပါတော်တန်ရှင်တော်ပြီတော်နာမ၌ပရိသတ်ကိုပေးကြတော့သူပြောတဲ့အတွက်ကြောင့်ရေထဲမှာပုံစံပြပြီးတော့အပြင်သက်တည်နေထုတ်တချို့ကအတွင်းထဲမှာနားမလည်ပဲနဲ့ရေထဲမှာပဲသွားသွားနေတော့ဘုရားသခင်ရှင်မှာစာလန်သားရေကုန်နော်တချို့အဲ့ဆက်လန်းကိုမဖြစ်ပြအောင်လိုက်ရှုပ်တယ်ဘယ်လိုရှုပ်လဲအရင်တုန်းကခဏကြတဲ့ချင်းသဘောမပေါက်သေးဘူးအကျဉ်းတော့ခဏဒုတိယဝင်ချင်းကြောင့်နားမလည်သေးဘူးအခုခင်ဗျားသဘောပေါက်သွားပြီဒါပေမဲ့အရင်တော့အရင်ချင်းခံပြီးသားဖြစ်နေတယ်ဒါပေမဲ့ပြန်မခံလဲရပါတယ်အာရှော့တင်းလို့ရမယ့်နေရာပို့နော်အရင်တော့သဘောမပေါက်ခင်တော့ကဘာသူ့သားလဲကွာစာရသားလေဒုတိယဝင်ချင်းမခံခင်တော့ကသူ့ဘသူ့သားစာရသားအခုမှသူကကောင်းကောင်းရှင်းလင်းနားတဲ့သဘောပေါက်လာပြီဆိုတော့အခုမှခရီးသားဖြစ်လာဘုလိုတဲ့အခန်းကြီးတစ်အပိုင်းကိုနှစ်ထဲမှာဖယားသခင်ကြီးဂျေဇူးတော်ကိုမှန်ကန်စွာဝန်ခံတော်နေမှာစာယူကိုသူတော်အကျိုးရှိတယ်။ဒါနဲ့မှဘုံကြီးပါသေး။အဲ့ဒါကြောင့်အခုလိုနားတဲ့သဘောပေါက်တာတဲ့အတွက်ကြောင့်ရေထဲမှာပုံစံသွားပြတယ်။ဟောဒီမှာမင်းထက်ကိုပေါ်သွားပြီ။ဟောအဲမင်းထက်ကိုဟောအမင်းခက်အမင်းခန့်ဟောဒီမှာဟောကျောင်းဓာတ်ပါခဲ့နေပါတော့မေးခံရမေးရတယ်မေးခံယေရှုအသေးခံတော့ခင်ဗျားတို့ပါယေရှုထဲမှာလူပါလိုက်ယေရှုကိုမြုပ်ခံတော့ခင်ဗျားတို့ပါယေရှုနဲ့တူမြုပ်လိုက်ပြီဒါဆိုရင်ယေရှုထမ်းမြောက်နိုင်အောင်မေးခံပေးပါအတူတူထမ်းမြောက်သွားပြီအဲ့ဒါကိုနားလည်ပြီးစိတ်ထဲမှာရှင်းလင်းသွားတဲ့အခါကိုယေမာပုံစံသွားပြမေးခံတည်သွားပြီဖြစ်တဲ့အတွက်ကြောင့်ယေရှုနဲ့ညှုပ်လိုက်တယ်။ဒီထဲမှာပုံစံပြ။တခင်ရှုတကယ်လုပ်ပြီးသွားလို့ငွေငွေတကယ်ကျွန်းတူပြီးပြော။ဘုရားပြောပါဗျာ။ဒါပေမဲ့တခင်ရှုအားလုံးပြီးစီပြီးသွားပြီဖြစ်တဲ့အတွက်ကြောင့်ဘာလို့လဲ။အတူညှုပ်ပြီးဆိုတဲ့ကြောင့်ဒီထဲမှာပဲတခင်ရှုမထမ်းမြောက်ဘူးဆိုရင်အဲ့ဒါယေဝတ်တော့ပြောနေခဲ့လို့။ဒါပေမဲ့ယေရှုထမ်းမြောက်သွားတဲ့အတွက်ကြောင့်ဒီထဲကနေပြန်ဆွဲထုတ်ရတာဖြစ်တယ်။အာမင်။တော့အဲ့ဒါဒီနေ့ချင်းခံလို့ကောင်းကင်ရောက်တာမဟုတ်ဘူးကောင်းကင်ကိုပလုံပုံစံရောက်သွားပြီဆိုတဲ့အကြောင်းကိုနားလေလာတဲ့အရာကိုရေမာပုံစံသွားပြတီဟာကိုနားမလည်ဘဲနဲ့ပါကိုရေမာသွားပြီးပုံစံပြပုံစံတော့ပြလိုက်တယ်ဘာမှမသိဘူးတော့အဲ့လိုဖြစ်တယ်အဲ့ကြောင့်ကိုပါယုံတယ်ဆိုမသိဘူးယုံတော့ယုံတယ်အာယုံဒါနဲ့ပါယုံတယ်မသိတော့အဲ့လိုမျိုးဘာယုံမှန်းမသိဘူးလေဒါအញ្ញနဲ့နေတယ်သိတော့အဲ့လိုမျိုးကြီးအားရှိအဲ့လိုမျိုးဖြစ်စေနေတယ်เนาะကဲဒါဆိုတော့ဒီနေ့ဒီတော့ပဲကျွန်တော်တို့အမှုဖတ်တော့လေ့လာရအောင်ကင်ဒီချင်းရောက်လာเนาะကင်ဒီချင်းရောက်လာမှဆိုတာကခွက်ခွာလာပြီးတုတ်ဆိုတာကဥတီကြီးသွားနေပြီးကင်ဒီချင်းတုတ်ရောက်ဖို့เนาะခါရတက်ကြတော့ရတယ်ကင်ဒီချင်းကြတော့ရောက်တယ်တဏှာကတဏှာကိုပြောင်းတွေ့တယ်เนาะညီမပြည့်ရနေမလေးရှားနေကတော့ရလာတယ်လို့အခုရောက်လာတာရော
ya jatuh. Sara dengan hega ni tiay dengan hegu jauh bar dia jatuh je. Dia nama bungji bazi. Eh, dah terus ini no. Ah, aku nanti bawa bawa lah. Siapa lah? Siapa? Siapa dah siapa? Siapa? Mama memang biru. Alhamdulillah. Kalau ada orang tidak mah, cuma yang cuma yang dia siapa dia siapa dia cuma ada orang yang biru no. Dia jangan orang kau siapa disuruh. Dia malu kan ya? Dia jangan mah ye ni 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 punya punya dong ya dia. Aku kau ke di sini nanti bawa bawa disuruh. Orang pasti cuma jiwa disuruh no. No. เราที่เทศน์เนี่ยเรื่องที่มาคุปปัสกายเดชินเดลรู้สิมาเล่นในที่เราเป็นสังขารุยาเนาะแต่ช่วงนั้นเนี่ยน้องนักเรียนคุณแข่งขันกันอาชีพในมาปุ๊บเนาะอะไรอาชีพน้องอ่ะเป็นเข้าไปแข่งขันเลยน้ำมาเล่นที่เป็นผู้สิทธิ์เข้ามาวันภาษีมันเกี่ยเนาะอะไรอย่างที่เข้ามาวันภาษีที่ว่าเนี่ยน่าเชื่อใจที่จะเล่นรู้ไหมมาหุบดาร์มเชื่อไม่ใช่เป็นเรื่องเด็กอ่ะแต่ในขั้นตอนการเนาะอะไรเป็นอะไรเป็นเรื่องทำอะไรบ้างเนี่ยเนาะแต่เราเราต้องเชื่อ
ဆယ်အမှတ်ရ90ထဲမှာဆိုတော့ရှင်လူကာအခန်းကြီး9အပိုက်ငယ်36ထဲမှာဆိုတော့ရှင်မာသဲအခန်းကြီး10အပိုက်ငယ်32ထဲမှာဆိုတော့အကျဉ်းသူဒီလူတို့ရှင်မာငါ့ကိုဝင်ခိုင်းခမဲတော်ရှင်ကောင်းကင်ထဲမှာနေရှင်မာတို့ငါပြန်ဝင်ခိုင်းမယ်အကျဉ်းသူဒီလူတို့ရှင်မာငါ့ကိုညင်းပယ်ရင်ကောင်းကင်ပြန်ရောက်လာတော့ငါပြန်ညင်းပယ်ကျင်းရှိမဲ့တော့ပြန်အဲ့တော့ကျွန်တော်ဖက်ကကောင်းကောင်းရှင်းလင်းစွာနားလည်သဘောပေါက်ပြီဆိုရင်ဖျားရှိမှဝန်ခံဖို့ဖြစ်တယ်အာမင်အာသမတရပြီတော့ဖျားခင်မကျော်ကျေးဇူးတော်ချီးမွမ်းရအောင်ကျွန်တော်ဆရာမနာရဲ့တားမဟုတ်တော့ဘုရားသားဖြစ်သွားပြီဝယ်မြောက်ကြတဲ့ဖျားခင်ကိုပြောရအောင်အာမင်နော်ကျွန်တော်အဲ့သခင်ယေရှုရဲ့ကောင်းတဲ့ဟာလေလုယာဟုတ်ပြီဒါဆိုင်အတူတူပေါ့ဆူတောင်းပြီးတော့စက္ကန့်အနက်မယ်အာကျွန်တော်နောက်ကျင်ရှိသေးတဲ့ကြောင့်နောက်ကနေလိုက်ဆိုပြရအောင်နော်အဲ့ဒါဆုတောင်းရအောင်တခင်ရှုဖရာယေရှုတော်ယေရှုတော်ဒီမှာဤကျွန်ုပ်ကိုအယဲစီရင်တဲ့ကပင်ဖြစ်ပြီးကောင်းကင်စီရင်တဲ့မှာနာမည်သွင်းပြီးသားကြောင့်ယေရှုတော်ဒီမှာဤကျွန်တော်သည်စာရန်သားမဟုတ်တော့ပါဖရာသားဖြစ်ကြောင်းနားလည်သဘောပေါက်ပါပြီတန်ရှင်းတော်ဝိညာဉ်တော်ဖရာကျွန်ုပ်စိတ်ဝိညာဉ်ထဲမှာကိဝတ်တော်ပါကတိတော်အတိုင်းဝေရောက်ကိဝတ်ပြီဖြစ်လို့ယေရှုတင်မှာဤစန္ဒဝိညာဉ်စိုးမောင်မေတ္တာအနာစစ်တင်တော့နဲ့ကျွန်တော်လုံးဝမသက်ဆိုင်တော့ပါကျွန်တော်ဒီသခင်ယေရှုဤအသေးခံခြင်းရုပ်နာခြင်းခံရောက်ခြင်းအပြင်ကျွန်တော်လည်းယေရှုနဲ့အတူခံရောက်ပြီးကောင်းကင်မှာဆက်ရင်းဝတ်သွားပြီဖြစ်လို့ယေရှုတင်မှာဤသခင်ယေရှုကိုအကျွန်တော်ဤကေတိရှင်ကျေးဇူးရှင်အဖြစ်လူရှိဖယားတခင်ယေရှုစာရမဏေယေရှုမှာကျွန်တော်ဒီဖယားသားဖြစ်ကြောင်းနှုတ်ဖြင့်ဝန်ခံ၍စိတ်နှလုံးဖြင့်ယုံကြည်ပါ၏ယေရှုခရစ်တော်ဖယားကြီးမြတ်သောနာမ၌ဆုတောင်းပါ၏အာမင်အာမင်ဘယ်တော်တရားဖြစ်ကြောင်း